Namo Tassa Bhagavato Arahato Sammā Sambuddhassa. Namo Tassa Bhagavato Arahato Sammā Sambuddhassa. Namo Tassa Bhagavato Arahato Sammā Sambuddhassa. Muse lue tan kham chong sia ro pi rin pi pa taung nan ta dana pyu sia ro battan ta dukkhamain da sia ro phaya yi tia ro ko yu ti so na cha nai yan twe a ko ya charana do myat thong ba ni da kwa inga nga ba ni pye song do tila ro myat ko khan yu saut ti yan o ka da ka ro ju phin sia ro phaya nyi nya phya phya shik ko cha ba su tu ro kaung paung do ตบะโดดะขะเต็งโดอปิตุโกเปาะปาสิจิงอโจงาเพมมาดุติยาตัตติยาปะเจิงนะเจิงตองเจิงหนออพะยะยะระนาเตยะยะระนาตังฆายะระนายะระนาเมตตุงบารุโกอโยเวติอะลิอะเมะ လက်ဆုံးမိုးရေရှိခိုးကူသောပူမြော်မှန်လျှော့ကရောပါရှင်ဗျာစင်ကာပူနိုင်ငံစင်ကာပူမြို့အောက်စဖို့ဗုဒ္ဓဝိဟာရအကြောင်းရဲ့ဆယ်နှစ်ပြည့်အခမ်းအနားမှာဖျာရီယာသံဃာယနာမြတ်သုံးပါယူသည့်ကာလအာယုံပြည့်ကြသောကောင်းကုသကံစေနာဤကောင်းမှုကုသကံစေနာပြပြတို့ကြောင့်အဘေဇရှိသောအနိဋ္ဌပရပိတံယံမံပေါင်းတို့မှဘောဇတိုင် အခါခတ်သိင်္ဂလူညင်ညာကုန်သီတာပြည့်၍အသက်ရှိခြင်းဆင်းလာခြင်းချမ်းသာကြည်ခြင်းခွန်အားကြည်ခြင်းညံမညာကြည်ခြင်းဘုံတော်တေဇောအမှုပေါ်ကြည်ခြင်းမရရှိသေးသောယာထုကုန်သိင်းစီစိမ့်တို့ကိုရရှိခြင်းရရှိပြီးသောယာထုကုန်သိင်းစိမြန်သည်တဏိချတ္တနေလာတို့တောဝါကြကုန်မြင်လင်းဆောင်ထိန်သီလာဌာနစာကိပန်းမိကုသူမညုံမြင်ပဲတဒ္ဒာတိလသုဒ္ဒဆာကပညာဟိရိဩတပဟုဆိုအပ်သောသရုံဇာယနာခုနှစ်ပါး ဒရုံတရားများကိုနိညာမချကြိုးစားအားထုတ်နိုင်ကြကုန်ပြီလျှင်မိမိတို့သည်လူရှိအတ္တန္တအသောသုတုစုမြန်တဲ့ကွမဉ္ဇဉ်ဖူးဉ္ဇဉ်နိဗ္ဗာန်ချမ်းသာတရားတော်များကိုကြိုးစားအားထုတ်ကြသည်နှင့်မြှလျှင်မြန်စွာရအလွယ်ရောက်လွယ်အထောက်အကူပြုလည်နိုင်ကြပါစေ။ဆရာတော်ဘုရားပေးအစုနဲ့ပြရပါလို့ရှင်ဘုရား။အဟံပန္တိ။အဟံပန္တိ။တိတရဏိနာသဟ။ ဣန္ဒြိယသီလံ ဓမ္မယာစာမိ အနုကဟံကတဝါ သီလံဒေထ ဝေပန္တိ ဒုတိယံပိ တတိယံပိ အဟံပန္တိ တိတရဏိနသဟ ပင်စသီလံ ဓမ္မယာစာမိ นะกังกตวานุกังกตวาทีลันเตถะทีลันเตถะมีปันติมีปันติยะมหาวดามิตมะเตถะมามะปันติวาสิเตยะนะโมตัตตะภะคะวะโตอะระหะโตตัมมาตัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาตัมพุทธัสสะ Namo Tata Bhagavato Arahato Tamma Tambu Tata Namo Tata Bhagavato Arahato Tamma Tambu Tata Bhutandra Nangisami Tamandra Nangisami Dangandra Nangisami Bhutandra Nangisami Tamandra Nangisami Tangandra Nangisami Tudiyambi Bhutandra Nangisami Tudiyambi Tamandra Nangisami Tudiyambi Tangandra Nangisami Tudiyambi Bhutandra Nangisami Tudiyambi Tamandra Nangisami Tudiyambi Tangandra Nangisami Tadiyambi Bhutandra Nangisami Tadiyambi Tamandra Nangisami Tadiyambi Tangandra Nangisami Tadiyambi Bhutandra Nangisami Tadiyambi Tamandra Nangisami
Tadiyambi Tangantranangisami Titranagamanambribone Ama Bandivashimia Panati Pada Vilamni Tekabrantamadiyami Panati Pada Vilamni Tekabrantamadiyami Adena Dana Vilamni Tekabrantamadiyami Adena Dana Vilamni Tekabrantamadiyami Kame to Misasara Vilamni Tekabrantamadiyami Kame to Misasara Vilamni Tekabrantamadiyami Mudawada Vilamni Tekabrantamadiyami Mudawada Vilamni Tekabrantamadiyami Turame Rayamazabama Datana Vilamni Tekabrantamadiyami Turame Rayamisabama Datana Vilamni Tekabrantamadiyami Titrani Nada Bizingati Lanamadari Gangadwa Abamadi Natambadi Ta Ama Bandivashidia Digani Tana Donin, the Tongaya, Chosen Nakukosa, the Tong Donya, she's a bee. The Bong Lassen Sene Yet, Korean the Tong Sekoku, Marshala, Sekone Yet, Ni. Now, Singapuma, Bilo Jimba at the Oxford, Bogda Vihara, Yet, Sene Bee, Tama, the Bekana, Pibade, how I'm a night. One learn see, Margaret's song come. They've been one, my dong. สกุลงธรรมสามิปึดมาหงปึดมาจองเนาะวิหารออกซฟอร์ดในๆๆเต็มมา10ปีแหน่เฮามาเฮ็ดเป็นปังตราในคําไหนเฮาเจ้าเลือกไว้ตราเต็มมาฮ้อในพันกว่าทีนี้ด้วยพระองค์เนี่ยเนาะที่อารมณ์เนาะที่มาอลุละลุจักได้ดึกกะมามาติตยาบ่มา บลูอะต้องชามาเลยสุดาเลยกูพ่อง่าที่เตยาซีสุดาก้องสินเนี่ยฮอบีชิมมาเลยก้องสินก็มาเลยเลยเตยาซีธรรมะเมดิซินบ่เนาะไอ้จองเลยฮาว่าติไคฮ้อเนี่ยลองเลยยายาตะลาเนี่ยพอดอันตอนหนึ่งซีสุดาเลยไม่มีรู้อะต้องอยู่ในเล็ดด้วยซีมาเลยอมิวมิวชิจามาบ่ นัมเบอร์ที่สี่อ่ะที่ชิวซีนัมเบอร์ที่สี่อ่ะบาซิเลชิวซีเลยชิเมเขาว่ายายาไม้หนึ่งเนี่ยเด้มันเป็นยาอันสุดอันนมเอาโยกเอามังเมียวเนี่ยเขาตีเลยสุดนมเอาเองเขาเป็นหัวคนหัวไข่ก็มันได้หายกว่าเขาตีเลยสุดนมเอาฉะนั้นก็มีแต่ชิวซีอ่ะเรามีวิโรชิวยามาบ่เราดีงวยเนี่ยเว้ซีเอฟเจต้องอยู่ด่า ชีดาอุมากองไก่ดาโรมูเวดาโรที่ชิวเซ่เจที่เปียวซีโรแต่ชาชิวเซ่โรตัมเมียดีโรเอลมิโอชิวเองก็ไอ้กองไก่ดาไอ้ปัญญาดีก็เปียวมันตัวเดียวปุ่นละเอ้ยเราจะพัฒนาเซ่ก็บาซีเดเลยชิวเซ่ดูดิอาเซ่จ้ะโรเลงเซ่บ่ดูดิอาเซ่จ้ะโรแต่ชาวโยกาจ้ะโรชิวยงเนี่ย อนาโยกามาเปี่ยวไหนบ่เอลิงมาตาเนาะกูว่าดิอสินนาโรอายุนาโรไอ้เมียวเพียงดอดาลิงซีกูต้องปิวมาบ่ดุริยาซีก็ดูเบยตามยามามีมาทามากะดอลิงซีดุริยาซีก็หมายสองนี่ได้ว่าโลเป็นยายาตาเฮาเป็นคัดคือเป็นเคียงคือจังได๋เฮาได้เลยเอายาตามังเมียวนะเฮาสุดเอาก็มันหายเฮาต้องได้เลย ตาเอาหนวดเอามันสั่งได้หายยาไม้สองนี้เขาต้องไม่มาเป็นยายาตาเนี่ยแล้วตาดิอาซีจะมีอยู่จ้ะรอเศร้าซีบ่ตาดิอาซีอาบาซีเลยเดี๋ยวช่วยโยกาจ้ะรอชิวยงในเล่มมาเปียวผู้เลี้ยงอยู่ในเล่มมาเปียวผู้ไอซีกูเศร้ามาตาเนี่ยโยกาก็เปียวเลยแต่ยังตาดิอาซีจ้ะรอเศร้าซีตาดิอาซีอาบาซีเลยต้องซีว่ายาไม้สามในเล่มเขาอันกันต้องไม่ว่า เป็นยากินเนาะโยกะมังเมียวเนี่ยเฮาสุดนมเอามันหายตาเอาก็มันหายเฮาได้เลยหื้อเฮาได้เลยกินเอายาเนี่ยคมตันหื้อคมเนาะเพชรตันหื้อเพชรหื้นตันหื้อหื้นเฮากะได้เลยกินเอาบ่กินเอาโยกะเฮามันสั่งติซึนสั่งปังเคียนหายในไม้3นี้เป็นยายากินต้องไว้ซึนน่ะนำมาลีเสียเนาะที่
တချို့ယောဂါရတော့ဟောရှူလို့လည်းမပြောက်ဘူးလိမ့်လို့လည်းမပြောက်ဘူးဆေးတောက်ယုံဇားယုံနဲ့လည်းယောဂါမပြောက်တဲ့ချိန်ကျတော့အဲ့ရတော့ထိုးဆေးလိုအပ်တာပေါ့။ဗာဆေးလိုအပ်လေ။အဲနံပါတ်၄ကျတော့ injection ဒီထိုးဆေးလိုအပ်တာပေါ့။အဲ့ထိုးဆေးထိုးမှသာလင်အကျော်ဆေးသွင်းမှလားဒါမှမဟုတ်အသားဆေးသွင်းမှလားအဲ့မျိုးဆေးသွင်းဆေးထိုးမှသာလင်အနာယောဂါကပျောက်ကင်းနိုင်တယ်ဆိုတော့နံပါတ်၄ဆေးကတော့ပါဆေးတယ်လေထိုးဆေးဟာမိုက်စီနေတယ်ပင်ရဆမ်ယောဂါမံမြို့နေกินအောင်ကမဟိုက်တောက်ကမဟိုက်เนาะဟောက်กินအောင်ကမဟိုက်ဟောက်ဆုတ်အောင်ကမဟိုက်ဟောက်တယ်လေဟင်ဟောက်တယ်လေဆမ်ဆမ်ခင်ဆမ်နေဤနื้อนั้นก็ซမ်နื้อဟื้อဟောက်တယ်လေซမ်ပေါ်ซမ်ဇနေก่อนယောဂါဟောมันจังเดจึนจังปังเคนหายในตัวมายสีในเป็นยายาซ้ำในตองไว้ซึ่งเนี่ยมิจฉาพยาเนี่ยเตียรัวเลยดีเซนี้เนี่ยอลาดูดินัมเบอร์ติดนัมเบอร์ติดก็บาซีเลยชิวเซไม่หนึ่งเนี่ยเป็นยานดมตลาดพระเป็นสกมันก็เหมือนซึ่งนั่นเนาะเนาะชิวเซสุดมิจฉาพยาเนี่ยเตียรัวก็ตะชู่เตียรัวก็นาอยู่อ่ะเมบาลูกอ่ะมาเลยนาอยู่อ่ะมาไอ้นาอยู่มาไอ้เตียะโกนาจีนอาภิญก็ธรรมตวนะกุตุฤยะมะล่ะไม่ยะบุล่ะตะชู่เตียะก็นายะแม้เตียะมนาลูกก็ไม่ผิดบ่เมษาพญาเลยเตียะฮ้อเลยจันได้ยันโดเมียเลยเตียะนาอยู่อ่ะนัมเบอร์1ซีก็ดีนาอยู่อ่ะแม้เตียะนัมเบอร์1เตียะก็บาเตียะเลยไอ้นาจีนอาภิญเลยธรรมตวนะกุตุยะดาบ่ทานะเปลี่ยนบัวสิดาเลยเตียะนาจีนอโจจังทานะเปลี่ยนบัวดาหาว่าหมายนึงไหนมันเป็นตลาดาติเลยถอมบ่ฮ่มถอมก็ฮ่มปองเสฮ่มฮู้เนาะถอมตลาเฮาก็เลยธรรมสวนากุศลเนี่ยเฮาก็ถอมเอาก็เฮาก็จังเลยพ่นลีมนุเนาะเตียนาจีนอโจซะละเลยอะมายสิเดอารมณ์เลยจาบุบีตาบาเฮากัตตบะพญาရှင်เลแท้ตรงกะดิลิ้นโนตา900อาจารย์จาบุได้มั้ยล่ะနော်ကူထဲမှာယဟန်တော်နှစ်ပါးကအဘိဓမ္မာတရားတွေယုဖတ်30တဲ့လင်းတို့တွေကအဲ့အဘိဓမ္မာတရားကိုလင်းတို့တွေနားလေကြရဲ့လားနားမလဲဘူးအသံဆိုတဲ့ဟာလေးနဲ့ပဲသူကနာယူတာဩဒါတရားအသံပဲတရားအသံမှန်းသူတို့မသိဘူးဒီအသံတော့နော်ဒီယုဖတ်တဲ့ပုဂ္ဂိုလ်ကလည်းလောဘဒေါသနဲ့ယုတဲ့စိတ်မရှိဘူးလေသူကမေတ္တာစိတ်နဲ့ဒီတရားကိုယုံကြည်တဲ့စိတ်နဲ့ယုဖတ်တယ်ဆိုတော့အဲ့အသံလေးရဲ့ไอ้อาจารย์ตรงนี้อ่ะอาจารย์ยก vibration อ่ะตรุสีตั้วย้ายขัดတော့อ๋อဒီဟာလေးอ่ะနာလို့ကောင်းတယ်ဆိုရင်အဲ့လိုနာယုံနေပဲလင်းတို့သား900ကအချိုးကျေးဇူးတွေရသွားတယ်တရားနာတဲ့အချိုးကနားလေသည်ဖြစ်စီနားမလေသည်ဖြစ်စီဩဒါတရားသံပဲတရားဟောနေတာပဲလို့နှလုံးသွင်းပြီးတော့ယိုယိုသေးသေးနဲ့နာယူရင်ဓမ္မတဝနာကုသိုလ်ရမလားမရဘူးလားအဲ့ဒါကြောင့်နံပါတ်1ကနာယူရမယ်တရားအဲ့လင်းတို့သား900အလုံးသိတဲ့အတိုင်းပဲသူကတေဆုံးတဲ့ညတော့နတ်ပြည်ရောက်သွားတယ်နောက်ဒီအန္တိမဘဝနောက်ဆုံးဘဝမှာကျတော့ဂေါတမဘုရားရှင်လက်ထက်ရှင်သာရိပုတ္တရာရဲ့တပည့်သား900ဖြစ်တော့အဘိဓမ္မာတရားကိုနာကြတဲ့ချိန်မှာသူကအလုံးယဟန္တာဖြစ်မသွားဘူးလားဒါတရားနာခြင်းအကျိုးပေါ့ဘာရဲ့အကျိုးလဲညမင်းစင်ဝါထ ோம் တလားနဲ့မန်မီဖွန်လီမဟုတ်ဒီပေါင်ထ ோம் ကွန်ပင်နောက်ပြန်မဟုတ်တလားဖိုင်အင်္ဂလိပ်ဖိုင်ခေဟောက်ကထ ோம் ဟောက်မဟုတ်ဒီပေါင်ကထ ோம்มันก็เลยพ่อนี่มันจังนางมิง5ปากเลยถอมตละอภิธรรมเนธรรมบันพระกัสสปานั้นมิง5ปากนั้นก็ตายกว่าก็ฮอดถึงเมืองผีย่อก็เขาขึ้นลงมาติเมืองโกนปันพระบิณฑกรมะเลยมาเป็นยะหัน5ปากเป็นตะเวสสารีปุตระแล้วพระบิณฑลูกเมืองผีลงมามาฮอดตละปันนี่ก็มิง5ปากอันยํายะหันยําเป็นปิงมิง5ปากมาก็เขาเจ้าก็เลยเป็นยะหันถาก่อนก็ในตละหมาย1ในเป็นตละถอมในต้องไว้นามติกะนายวะเมตยาบาบาตยาเลยไปดุริยะซีจะတော့เล็งซีดุริยะซีอ่ะบาเลยเล็งซีเมษะพยาเยตยากะดุริยะเฉ็ดกะดิยุบผัดยะเมบาลงมาเลยยุบผัดตระเสยยะเมนะยุบตะเมียยุบผัดตระเสยดาแลดาอโจเจซุရှိတယ်ဥမပยေยุตตาတို့ปะทันยุตตาတို့สัมพุทธิတို့ยุตตาတို့ဒါတွေကလေယုတ်ဖတ်ရမယ်တရားဆိုတာရှိတယ်မရှိဘူးလားဟာနာယူုံတက်တဲ့မပြည့်စုံသေးကိုကိုတိုင်လည်းယုတ်ဖတ်တရစေရတယ်အဲယုတ်ဖတ်တရစေခြင်းအပြင်လေမိမိတို့အတွက်ရောသူတစ်ပါးအတွက်ရောအကျိုးကျေးဇူးတွေရမလားမရဘူးလားတလားမိုင်ဆောင်နဲ့မစင်နံရရတ
้านวันนั้นตลาใหม่สองพระเป็นเสาในมันเป็นตลาดาติรถห่อปุ่นรถห่อในก็มันก็มีพรลีบุญตาเจ้าก็บุญตาเปิ่นติตยายุพันนาอยู่จริงจีซูจ้องส่วนเลยโอ้พยาเชียนเลือดแท้ตรงหาดีมีตาสุดสุดบ่เนี่ยเนาะตามีตรงอย่างบ่ตรุตาลีกูลาตาอยู่กลีกูตอเรกะยันติตะบากูตรวจตัวกระโดดอ่ะเมื่อปันพระเป็นเสานั้นมีสองก่อผู้มีลูกอ่อนเขาตึกไหลเลินจะในเกขาสองก่อก็เอาดังลูกเขาเฮกกันต่อยาเซตีนเถินนักป่าไอ้ลูกตัวกระโดดได้เชียร์หรอพระเข่งอ่ะยันติกูอุชาได้เชียร์มายันติกะกองชีดุปีเลยทีกายุก็หอดุอัตเตชีบาซีตีมีเข่งอ่ะชิโคนเลยยันติยะดีกายุก็หอดูอัตเตชีบาซีตีโลสุดองไปเลยคลีลีก็อยู่วิโรยันติก็อุดรลกไข่เนไอ้เชิงจ้ารอยันติก็บามามหอเวเนดีไทม์เมนีไล่ถ่าเลยสองก็ผมมีกับคู่ไปพระเป็นกับคู่ไปยศิยศิก็หอบันดีกายุก็หอดูให้สองก็ผมมีอยู่ลีเสกัมอายุยืนยาวเสกัมเอาลูกอ่อนข้ากับไว้เซียเซี่ยนะเซียเซี่ยเนี่ยมห่อบันสังเฮมิวมห่อสังเฮียเลยไอ้ยันติยาพามามห่อได้จริงจ้ะเนาะตีเลเมียเนี่ยก็สิบปูวิโรมีเนาะเช่นพี่อาเทวีโรรู้ยักคลีลีกูนะกองจีลีปีบ่าวองพี่อาลู่ได้ลู่ได้กองจีมิงลาสกาลู่เชนตะล่ะไม่ลู่เชนบุล่ะเช่นพี่อากองจีมิงลาลีตาลีด้วยปีบ่าวองพี่อายันติยาတကယ်တရားစံတရားကျင့်ကြံထားတဲ့ယသိဖြစ်တဲ့အတွက်ကြောင့်အနာဂတ်ကိုတို့မြင်နိုင်တယ်အနာဂတ်ကိုမြင်နေစွမ်းရှိတဲ့ချိန်ကျတော့ဟေးမင်းတို့ကလေးကိုငါကအသက်ရှိပါစေလို့ပြောလို့မရဘူးဟောက်ဒီဝါဘန်လုဆူဟိုင်းအယူရောက်နေမွာလိုက်လုဆိုင်စုနဲ့ထန်စစ်တွန်းတေတားရောက်ခမရတို့သားလေးကနောက်ခုနှစ်ကြာရင်သေတော့မှာရှင်ဖျားကဲပါအောင်ဖျားဘာကြောင့်သေမှာလဲဖျားအေးဝတ်တော်နဲ့မင်းကြီးစီမှာအခစားဝင်တဲ့ဘလူကြီးတကောင်ကခမားတို့ရဲ့သားလေးကိုဖန်စားပိုင်ခွင့်ရှိတယ်သူမှအဲ့အခွင့်ရှိလို့နောက်ခုနှစ်နှစ်စရင်ခမားတို့သားလေးကဒီဘလူဖန်စားပြီးတော့သေတော့မှာထင်းစစ်ဝန်ဖီလူလုံးအန်ပင်တပေးခွန်ဖီဝိစဝနန်မန်မီအခွန့်ဆွန်တရီလေးကင်းလုတ်ဆိုင်ဆူလေကိုစစ်ဝန်လုတ်ဆိုင်ဆူနေဖီလူဒီအမန်မန်တဲ့တ aya ကောမနေလေကောမဇန်ဟောဘန်တားကြောင့်ငါယသိကဒီเจ้าကိုသိတယ်မင်းတို့ကလေးရခုနှစ်ရက်ပဲအသက်ရှိတော့မယ်ရှင်ဖျားကုပါအောင်ဖျားကဲပါအောင်ဖျားယသိရလဲဘာမှမတတ်နိုင်ဘူးတတ်နိုင်ရင်လားဇောဇွိုင်ပန်အင်ခါကက်ခေပန်နဲ့ကောက်ကုံစန်းဝယသိဝဒါဆိုရှင်ဖျားကမကူနိုင်ဘူးဆိုရင်ကူနိုင်တဲ့သူကိုရှင်ဖျားညွန်ပြပါဖျားယသိရလဲသဘောကောင်းတယ်။ဘာကြောင့်သဘောကောင်းလဲဆိုတော့ဒီလာကြော့တဲ့ကလေးရဲ့အဖေကသူ့ရဲ့သငင်ချင်းသူတို့ရသေးလာဝတ်တယ်ဆိုတာပုံနာမျိုးယိုးလိုက်ပြီးတော့သူတို့ကရသေးလာဝတ်တာငယ်တော့ကဒီပထမအရွယ်မှာသူတို့ကရသေးဝတ်ရတယ်သူတို့ထုံးစံပေါ့ဒါကြောင့်ခေါင်းဦးလူကောင်နဲ့ဟန်ပင်တိတ်ကောမနခေါင်းစံဖင်ထုံးပုံနာခဲ့ဖောင်းမလေးကနန်ပထမအရွယ်နဲ့ခေါင်းလေးလိုက်မှာนุ่งเบญยะเสในขามานุ่งยะเสเพิ่นนุ่งมาไล่มา45ปีเอาในยะเสอ่อนในสุถักกว่ายะเสลงได้กําถักออกมันมาซึ่งในนะตรุเนี่ยสรงอดุยะเตวุฒละแค่ดา45วายะตัวเลย45นิดชื่อตัวเลยไอ้เฉยจะรอโกบายส่งเพ็ดเฉ็ดสื่อแล้วบวชแต่ลั่นด้วยส่งเพ็ดเฉ็ดชาเลยส่งเพ็ดเฉ็ดชาในเนี่ยมายะเตเงินอ่ะသူလူထွက်မယ်လို့သူကအဲ့လိုဆုံးဖြတ်ချက်ချတာယသိကြီးကတော့ငါတော့အသက်ကြီးပြီငါတော့လူမထွက်တော့ဘူးယသိဘဝနဲ့ပဲအယိုးထုတ်တော့မယ်ဆိုရဲ့အဲ့လိုစိတ်ပိုင်းဖြတ်ပြီးတော့ယသိဆက်ဝတ်တာပေါ့နော်ယသိဆီအနေနဲ့မန်တေထယသိလုံးကဟောက်တဲ့ထားဟောက်မထားကဟောက်တဲ့ယူတော့စို့ဘယ်နဲ့ယသိကြီးကပြန်မေးတယ်မင်းက45ဝါတောင်ရပြီဘာဖြစ်လို့လူထွက်မှာတုန်းအဲ့လိုမေးတာပေါ့တငငချင်းချင်းမေးတာပေါ့မေးတဲ့ချိန်ကျရသိငင်ကဘာပြောလဲအရှင်ဘုရားတပီးတော်လူမထွက်ရင်တပီးတော်တို့မျိုးယိုးကမျိုးသုံးတော့မယ်ဘုရား
เนาะอမျိုးเปลี่ยนบัวผู้ด้วยตะบี้ดอหลุถั่วป่ะมั้ยพะยาเด้เนาะอุซินลีฤเนาะตะชาปุคคฤยะหันดอเนี่ยหลุถั่วได้สรตะชาจอมบ่ฮู้မျိုးโบวาสิမျိုးเสร็จตาเนาะนะอမျိုးကိုเสร็จตาเนาะอမျိုးเสร็จได้สรตะหยอดแท้เสร็จลงไม่เอาเลยสุปองพี่รอที่อမျိုးไม่เปี่ยวอ๋อลงออกมาบ่เนาะตัวอ่ะเอ้ยหลุถั่วตัวล่ะหลุถั่วไปรอไอ้ไอ้ทองตามวยไอ้ทองปิ้วดอไอ้ทองปิ้วดอตามวยดอบ่เปียไอ้นี่คลีลีเตียวย่าล่ะดามันก็ทักทักกะเฮียงอ๋อขาวทักในกูซื้อคือเอาหายย้อนหรือกับสืบสายซื้อคือและคาทักกว่าค่าอ้อนะก็ในมุนซมุนซังขาวทักนั้นมันซื้อต่างมิ้วเขาลูกกับสืบสายซื้อคือในอันกันปองใส่บันซึ่งในอีกนึงในเนาะอันนี้เป็นจะยาซีนนั้นว่าซึ่งในอ่ะถึงที่ว่าเกิดมาเอามีเกิดลูกใจก็มากันโตยาซีนแต่ไม่ยะเตียငါတော့ဘလူးကြီးရမင်းတို့သားလေးကိုအန်တယ်မပြုတ်အောင်တော့ငံပတားစည်းနိုင်ဘူးဒါပေမဲ့တားစည်းနိုင်တဲ့ပုဂ္ဂိုလ်တယောက်တော့ရှိတယ်အဲ့ဒီပုဂ္ဂိုလ်စီသွားပါအန်ဟေကံလေးဖိခင်ဖီလူနဲ့တမီอยู่ก้อนนึงสุกว่าที่มันแลဩเป็นพระคาซาวဘသူစီကိုတပြီးတော့သွားရမှာလဲဖေယအေးယဟန်ကောရမစီသွားပါဘသူစီသွားခိုင်းလဲသူတို့ကယသိချင်းဆိုတော့သူကယဟန်လို့ပဲခေါ်တော့เนาะသူကရတော့ဘုရားရှင်ထံသွားပါလို့ပြောတယ်သူကရတော့ယဟန်ဂေါတမစီသွားပါသူကစွမ်းနိုင်လိမ့်မယ်ဟောတကယ်တမ်းကြည့်ရင်ဒီယသိရလေးချီကျူးစရာကောင်းတယ်ဘာကြောင့်ချီကျူးစရာကောင်းလဲဆိုတော့သူရဲ့တကာကဂေါတမစီသွားတာကိုသူကသွားခိုင်းတာတချို့ဒိဋ္ဌိတွေတချို့ပြပိုက်တွေညာတော့သူတို့တကာတွေဂေါတမဘုရားထံသွားမှာကိုသူတို့တားဝန်သူတာဒီယသိကြတော့အဲ့လိုစိတ်ထားမရှိဘူးသူကဖြူစင်တယ်လို့ပြောရမှာပေါ့ဟောယသိပန်းနဲ့ဟောကလီယောင်ယောနမ်ဆာမန်ယောင်ယောဇန်ဟືနဲ့မန်ခန်တကာမန်တကာမန်ဒီကစုဖရာဂောရမနဲ့မန်ခန်တိတိတကရွန်ခမန်ဆင်းနဲ့ခောက်ခန်နဲ့ကိုတကာခောက်ကပင်တပေးဂောရမနဲ့ခောက်ခန်ဆယ်ဝစီနဲ့မစီကွာလဲစုကတိဂောရမလားမန်ဇောင်းနဲ့ဒီကက်ခဲလိုက်စုနဲ့အဲ့လိုနဲ့ပဲသာမီ3ယောက်ကဘုရားထံရောက်လာတာပေါ့ဗျာရောက်လာတော့ယတိကိုကတော့တဲ့အတိုင်းပဲအဖေကကတော့တဲ့ချိန်မှာဘုရားကအသက်ရှိပါစေဆုပေးတယ်အမေကကတော့တဲ့ချိန်လဲအသက်ရှိပါစေလို့ဆုပေးတယ်သားငယ်လေးကိုခြီးပြီးတော့သားလေးရဲ့ဥတော်ဥတော်လှုပ်တဲ့ချိန်ဘုရားကဒုံနှိပါဝေစိတ်စိတ်ပဲနေတယ်ဘယ်လိုနေတယ်လဲစဉ်နံခေါပေါ်မေလုကကန်တော်ယစီနာဦးမေကန်တော်နဲ့ဆောဖရာဗင်ဇောဟောဝန်ဟိုင်အာယုယောเอาลูกเขากันโตพระเป็นเจ้ากรมดักเสียงอ่ะเจ้าขาเฮียงซ้ำห่อบรรลุก็ให้อายุยาวพระเป็นเจ้าก็ว่าเออลูกสู่เทียงเจ็ดวันผีลูกได้กินเนาะพระเป็นเจ้าก็ว่ามือจึงเสวยสี่วันนั่นแหละพระยาเชียนเลยยติเปียวหลูเว้ยยติอีเปียวหลูเว้ยมิ้นุตาลีอ่ะนอกคนนี้จะยังบรรลุอ่ะพันซามาหมู่กะลีอ่ะคนนี้ไปอัตเตชีดอมเองရှင်พยาตะบี้รอรู้เยกะลีโกရှင်พยาหลู่บาเลยพยาสิพยาโกဒီကလေးလေးကိုလှူပေးလိုက်တာဇောခာဟောက်ခာအလုစိုင်းဟောင်းနေပြီလူဖလာပင်ဇောဟောလူဝန်ဇောခာဒါနဲ့ဘုရားရှင်ကလည်းအဲ့ကလေးကိုလက်ခံရတာပေါ့ဘုရားရှင်ကလေရာဟုလာကိုမပွေ့ရဘူးဒီကလေးလေးကိုဘုရားကခြီးရတယ်ဘုရားခြီးတဲ့ကလေးဆိုတာဒီလောကထဲမှာနှစ်ယောက်ရှိတယ်ဟထာလောကဆိုတဲ့ကလေးလေးတစ်ယောက်ရဲ့အခုဒီကလေးလေးတစ်ယောက်ဘုရားဒီကလေးလေးနှစ်ယောက်ကိုလက်မှတ်ခြီးထားတာยาฮูลาก็တော့မချိခဲ့ဘူးဖရာဘင်เจ้ามันจองไล่หอบลูกอ่อนก้อนในดังลูกไซเจ้าคําเบิงอาลวีหัตถลวกะใน2ก้อนในลูกอ่อนเลี้ยง2ก้อนในพระบินเจ้าไล่หอบลูกไซมันจองเจ้ายาฮูลานั่นเนี่ยมันจองไล่หอบมามันจองไปกว่าเนาะไล่หอบปี7ปีจังขึ้นมือเผาเมืองกะบีละวนในลูกไซอย่ามันไล่หอบมันไล่หอบลูกอ่อน2ก้อนในถ้าต้องเห็นปืนเนาะตะไมได้ยะเมษาพญาพุทธวินยะบ่ดิคลีลีโหเมษาพญาก็ปุ่ยทาคุยท้าပြီးတော့ဖះလဲသူ့ရဲ့ပါရမီအကြောင်းကိုကြည်တာပေါ့နော်ကြည်တော့ဩဒီကလေးကငါရဲ့တာဝကဖြစ်မဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ gain ရှိစေတော့ဒီကလေးကိုဒါမင်းတို့ပြန်ယူသွားပါအိမ်မှာသွားပြီးတော့မွေးထားပါစုခွင်းအောင်လုပ်စုกว่าလဲခင်ကလင်းငယ်မင်းရဲ့လဲစောခါကိုဖီလူမကင်ခအရှင်ပြဘလူးရန်ကြောက်ရတယ်ဖះမကြောက်နဲ့ဖះကနီးပေးတယ်အိမ်မှာယဟန်တော်၈ပါးပင့်သွားပါယဟန်တော်ပင်တပါလေ၈ပါးကလေးလေးကိုခလေးမှာထားယဟန်တော်ပပလေးမှာနေ
เนาะထိတ်ဆုံးมาอย่างกะลีเนี่ยထိတ်ဆုံးมาอย่างพระยาเนี่ยญาณนี่ตะเนี่ยซาฉันท่าดา6เนี่ยแล้วเนี่ยเปลี่ยนท่าดาบ่เออสุปังยานขมือเป็ดป้าภายในเอาลูกอ่อนไว้ในกลางมันภายทั้งก็หลูกอ่อนนั้นไว้บันทีนางของพระที่1น่ะเป็นอ่องเก่าอ่องเก่าติไอ้หลุนเนี่ยยานတို့เนี่ยก็เอ็งจั่วไปတော့คนเนี่ยปัดลงปะยิ่งหยุดไปเด้คนเนี่ยปัดลงบ่ลงไปเลยปะยิ่งหยุดไปเด้อายานของมื้อที่เฮือนี่7วันมื้อฮอวันปลิกวัน7วันคนเนี่ยเลยปี้ยอไอ้นอกซုံးนี่มาพญาရှင်ก็เอ็งกูจั่วตัวได้พญาရှင်จั่วตัวได้เฉยจ้ะတော့โอ้ติชาตะโกจี้เนี่ยนับเปลี่ยนมาเลยอกงลงพญากูลากระโดดตาบ่ไอ้ตะโกจี้เนี่ยนับတွေลาได้เฉยจ้ะတော့ဒီตะโกသိမ့်မရှိတဲ့นับတွေอ่ะแพ้ๆๆไปได้เลยလို့ဆိုတယ်ဘုရားဘင်းဆိုจั่วมือก็เฮือนก็ผีเขาสังเขาซื้อพุงตะโกอยากอันกันมาเป้าไว้พระဘင်းဆိုที่เฮือนนั่นแหละผีอันมีพุงตะโกเลยไปมันไปบ่เนี่ยผีในมานําน่ะผีลูกก็จังมาจํามาซึ่งไหนไอ้นัดดิญมารีอายายพระองค์ล่ะกระโดดได้จริงจ้ะတော့อ๋อคุณน่ะก็วุฒวนนัมมินจีเยอคะษายะเดอขွင့်ยะเดบลูยะแลขะเวเวเนี่ยเป็นเนี่ยเดอนาโกกัดลุไม่อยากหูบ่เอไรเนี่ยคนเนี่ยแลหล่นทวาเดอฉิ่งหล่นทวาเดอฉิ่งหล่นทวาတော့ดีบลูอ่ะคลีลีโกพั้นซาขွင့်ไม่ရှိတော့ဘူးเนาะโอเวอร์สเตย์ဖြစ်သွားတာဗောเนาะน่ะเฉิงก็หล่นตัวတော့ဒီພັນຊາໄປຄືບໍ່ရှိတော့ຊິແຫຼະດັ່ງນັ້ນກະລີລີຫັ້ນດີບລູເບຍອັນນີ້ຫຼຸດຕົວແດ່ສຸດເດນໍດັ່ງຈັ່ງດຸດຕິຍະຕຍາກະດາຍຸດຜັດຍາມແຕຍາລູບອກດາບາດຍາແຫຼະຍຸດຜັດຍາມາເຮົາວ່າພີລູກໍຈັງມາຈໍາເຫກໍ7ວັນກໍປ່ວນຂ້າວຍາມປ່ວນກະກໍລູກອ່ອນກໍໃນກໍມັນກໍລອດພີພີລູກກໍໃນຕະຫຼາພະເປັນສະໄໝ2ໃນມັນເປັນຕະຫຼາອັນທີ່ໄລລອດຫໍທີ່ໄລສຸດມຸນໃນມັນເປັນອັນໃດနော်အဲ့ကလေးလေးကလည်းအဲ့အချိန်မှာမြတ်စွာဘုရားကောင်းချီးပေးတာပေါ့အေးကလေးလေးဘေးအန္တရာယ်ကလွတ်သွားပြီသူတို့ကလေးလေးကိုဘုရားကိုအဲကတော့ခိုင်းနေချိန်ညာတော့ဘုရားကဒီကယုကောဟောတုအသက်ရှိပါစေသားလေးအဲ့လိုစုပေးတဲ့ချိန်ညာတော့မိဘနှစ်ပါးလည်းဝမ်းသာတော့တာပေါ့ဝမ်းသာဘူးလားနော်ကိုကလေးကအန္တရာယ်လွတ်ပြီဆိုတော့မိဘဝမ်းသာတယ်ဝမ်းသာတော့အမိဖြစ်တဲ့ပုဂ္ဂိုလ်ကဝမ်းသာအဲ့လဲနဲ့ရှင်ဘုရားတပည့်တော်ရဲ့သားလေးကဘလောက်ထိအသက်ရှည်မှလဲဖရာလို့လှုပ်ကနေမေးလိုက်တာနော်ဖရာဆိုတော့ဖြည့်လို့ရတော့ဖုံးဖုံးလာမေးတော့ပဲဖြည့်နိုင်မှာတော့နော်ဇောခါလူဆိုင်ခါအာယုတေရောက်ခါနဲ့ကထံဖရာတဲ့ဖရာတော့လဲမထမ်းဟောတဲ့ကောင်ဟမ်တော့လိုက်နော်ဖုံးဖုံးလာမေးတော့ဘလောက်ထိရှည်မှတော့ဖရာအေးနေနေတဲ့ထိတော့ရှည်မှာပါလို့ဖြည့်နိုင်မှာပေါ့ယူလိုက်ကမှတည်းယူရောက်တဲ့နတ်နဲ့ဟောကတိဝါစနေဟမ်ဇံမှာဖရာတော့တက်အပ်ကိုသိတယ်120ရှည်မယ်လောက်ရှိမှာเนาะဒါကြောင့်ဒီသားလေးကိုနာမည်မှဲ့နေခြင်းညာတော့အာယုဝဒနာလို့နာမည်မှဲ့လိုက်တာအာယုဝဒနာဆိုအသက်3ဝါးတဲ့ကလေးလို့ဆိုတာပေါ့သူကအသက်120ထိရှည်သွားတယ်နောက်ဒီကလေးလေးကအသက်ကြီးတဲ့ခြင်းညာတော့လူဝတ်နဲ့အနာဂံပုဂ္ဂိုလ်ဖြစ်တယ်လူဝတ်နဲ့သူရဲ့နောက်လိုက်ဝတ်ဆင်ဖြူဝတ်တဲ့ပုဂ္ဂိုလ်900ရှိတယ်အကုန်လုံးအရိယာတွေပဲတရားဟောတယ်လူဝတ်နဲ့တရားဟောတယ်သာနာပြုတဲ့ပုဂ္ဂိုလ်ကြီးဖြစ်သွားတယ်ဆိုလိုတာကဒုတိယတရားကယုတ်ဖတ်ရမယ်တရားဗာတရားလေဟောပါလူကောင်ကိုနေကောအာယုယူထုံပတ်ဆောင်ပင်အနာကမေအမ်တေနာဟင်းနော်ဟောတလာတပေမန်မီဟာပတ်ကဟောတလာဝန်တံမึงเด้อไหนไหนอายุวตนาเนี่ยสื่อสิ่งลือหลังจ้าตลาพระเป็นเสาหมายสองนี้เป็นตาลอดหอเฮาอันกันต้องไว้ซึ่งไหนยุบพัดเดสุดาเลยตายงยงจีจีเนี่ยยุบพัดเนาะอโจไม่ยุบผู้ป่ะอโจยุบมั้ยล่ะดังนั้นปงปงเนี่ยกูด้วยผิดแยกเล็กตะคูတော့ပြောจินเลยจองไคลัดเนี่ยอันจอยําทุบมาอันนึงปงปงอ่ะขยี้ถั่วตันถั่วตันเนาะตันบุฑีหยุดเด24ปิสิหยุดเด้นาวพญากงเตียกงสังฆกงสุบิรหยุดเด้ภีถั่วขันนี้มาก้าบ่ซี้เด้เลมบ่ซี้ซะเอ้ออะอิงหยุดไปมาภีถั่วดอกตั้วเลียตั้วเลียอเมียนั้นอันเดียกินแค่เด้เฮาจะได้บ่ได้ออกตังในลดสัมพุทธิคือปิสิ24กงพระตระสังฆออกตาออกตังในลดภีเข็นมา
รถมาดังเชียงรถมาพี่เข็นก็บ่หางเฮาอยู่ยามไม่เฮารถฮอนะพ่อโลช้ําบีคีสินติได้ไอ้ไมเลยโอ้ลงแค่ได้นี่ปองอสิ30ตรงอ่ะสนตลอดกูซูดาเนาะตัวอย่างชื่อมาชื่อไปมาธรรมญาไต่ไล่นอกมาธรรมญาไต่ไล่พ่อว่าจ๋าเรียนนี่แหละหลุดๆตัวได้ถ้ายุบผัดชินจองพ่อว่าไอ้หลุยงดิมาจองเลยพญากงเตียากงยุบผัดชินจองดีจ๋าเรียนนี่หลุดๆตัวล่ะเนาะไอ้ตะคู่ผิดมั้ยสิชื่ออ่ะตะคู่ผิดนี่สิพ่อรู้ก้านอกจ่าไล่ได้ไอ้မျိုးบ่ไอ้ชื่ออ่ะดีจ๋าเรียนนี่แหละหลุดๆตัวล่ะมาเลยเฮาหลอดกันเกกังคนโซนาเพิ่นสั่งซื้อไหนเฮาหลอดฮอกุมพระตราสังขายหลอดกว่าซื้อไหนตั้งน้ําเนี่ยเจ้าได้ยุ่มซึ่งไหนไอ้ตะเชิงย่ารอที่1988อายีกิงกาลาตรงนั้นน่ะเฮาได้อายีกิงกาลาตรงอ่ะไอ้ดิ่งพ้องๆน่ะที่ช้ําปีตองใบคยีสินชื่อรอที่ลิงคีก็นี่โมเนก็ลาพุခยีမှိုင်အပြင်တော့25မှိုင်ရှိတာဘယ်နှမိုင်လဲအဲ25မှိုင်ခยีဆိုဟိုတုန်းကကားကလည်းဂျစ်ကားနော်ဂျစ်ကားဆိုဖုန်းတော့ခေါင်းခန်းနေစီးရတာကိုအမိပေါင်းကြောက်တယ်လူလန်းခືမာဒီမึงနိုင်ခေါဒန်းမီဆောက်ဟာလက်အဲမန်ပေါ်ကိုင်လက်ခီကားကြည့်ပြမအဲကားကောင်းမော်တက်စီးတဲ့ချိန်ရတော့စိတ်ထဲမှာသိတယ်ခยีသွားမယ်ဆိုရင်အမြဲတမ်းတံပုတ်ဒီတို့24ပြည့်စီတို့အမြဲတမ်းဖုံးဖုံးကရွတ်တယ်လေဒါပေမဲ့အဲ့နေကြလေစိတ်ထဲမှာဘာဖြစ်လဲမသိဘူးမရွတ်ချင်ဘူးဆိုတော့စိတ်ထဲမှာအလိုပေါ်တယ်ခยีလေးက25မိုင်လေးပဲခဏလေးဆိုရင်ရောက်ပြီစိတ်ထဲမှာအလိုထွက်တော့မရွတ်ဘူးကွာဆိုတော့စိတ်ထဲမှာအဲ့လိုမျိုးကိုဖြစ်တာရွတ်ကိုမချွတ်ချင်တော့လားမရွတ်ပဲနဲ့ဖုံးဖုံးခยีထွက်လာခဲ့တယ်အဲခေါတန်းဆောင်ဟာလက်လိုက်ဆိုတော့လူလန်းခືဒီမှာမึงနိုင်နေခဆောင်ဟာလက်နေတယ်ลอดก่อนไปหางโยกําไกปู่เผียวเอาเนาะครึ่งสู่ม่วงนี่ไกปู่เผียวลง1สู่ม่วงไกปู่เผียวเอาเนี่ยว่าซึนไหนขี่ก้าออกมาไอ้พ่อผมเลยไม่หยุดไปเนี่ยขยี้ถั่วลาน่ะบ่เปียไอ้หลุถั่วลายินถั่วลายินโมเนยောက်ขันนี้9ไมล์แล้วเว้ยหลุรอดดิเป็นไมล์ยောက်ขันนี้ไปเลย9ไมล์สุดแล้วสิทธิ์แท้มาเลยป้อหลุอ่างาဒီတစ်ခါတော့တန်ဖို့တွေလည်းမရွတ်ဘူးတော့ဖျားကုံတရားကုံ24ပြည့်စီလည်းမရွတ်ဘူးเนาะခยีလာတာခါလည်းမပြတ်ဘူးပေါ့လမ်းမှန်လည်းဘာမှမဖြစ်ဘူးဆိုရင်စိတ်ထဲမှာအဲ့လိုတွေးနေတာเนาะဖုံးစိတ်ကเนาะတခြားသူမပြောဖုံးကိုဖြစ်တဲ့ဟာကိုပြောပြတာဇောင်းပါခေါတန်းဆောင်ဟာလက်နဲ့ဟောက်မှာကထင်စစ်လက်ဘူးဖျားမင်းနာရောလော့တန်ဖို့တွေကိုပေးဟန်လုံးနေနဲ့စတဲ့ကွာစင်းနဲ့အဲ့လိုပြောကားစားပဲရှိသေးတယ်စိတ်ထဲမှာအဲ့လိုတွေးကစားမရှိသေးတယ်။ကားစရာချက်ချင်းဘရိတ်ကိုနှင်းလိုက်တာ။ကားတွန့်ကနေကိုရက်သွားတာ။ဟာဘာဖြစ်တော့ကားစရာတော့အရှင်ပြခြေနေမကောင်းဘူးဖျားဆိုရင်ရှင်လား။ဇောကအခြေနေမလီခါခြေနေမကောင်းဘူးဖျားဆိုရင်ဟုတ်တာဗော။ဟောဟိုလက်နဲ့ကင်တစုကခြုံထင်းနေကားလာတာတာ။အရှိမလဲကား3 4စီးလောက်ရက်တယ်ဘုံကားလည်းလာတာတာ။ยะสิอารมณ์ยะล่ะยีนี่มาไถ่กันဖြစ်သွားတာဗောမယွတ်ချင်းရဲ့အကျိုးပါကဘဟံလော်ဟောမညာနာဟိုစဲဟိုတော့ပึกပึกငောနော်ယံညာနာအဲ့တော့ငါအဲ့အဖွဲကကွန်မြူနတီအဖွဲတွေနော်ကွန်မြူနတီဖာကဘာလက်ကြံနေဗောဗျာသူတို့အယောက်80လောက်ရှိမယ်သူကကားလေးလာတားပြီးတော့ဘုံတော့လဲဟောကားတွေတတန်းဤတန်းနော်သူကခဏကြသူတို့ခေါင်းဆောင်ဖြစ်မဲ့ပုံကုန်နဲ့တူတယ်အသားခပ်ဖြူဖြူလေးနဲ့လူရတဲ့ညံ့ညက်လေးသူကကာပိုင်တနတ်နဲ့လွယ်ပြီးတော့သူကဖုံးကာနာဖြတ်ရှောက်လာတဲ့ချိန်ကဥစဉ်လေးနှစ်ပါးဖုံးဖုံးရတော့ဟိုကမိုးနေဥစဉ်တစ်ပါးအဲကားရှိခန်းမှာကားခေါင်းခန်းမှာထိုင်းနေတယ်သူကလာတွေးတော့ရှင်မင်းတို့ဘယ်ချောင်းတော့ဗျာအဲ့လိုမေးတာဇောဟောယူကြောင်းလက်ခါခေါင်းဆောင်ကလာကိုနော်နှုတ်မှထားဖုံးဖုံးကတော့ပြောရည်သေးဘူးဟိုဥစဉ်လေးကပြောတယ်အဲไอ้ตานนะบาละเจ้าก็บอกล่ะเฮาอยู่ที่เจ้าศาสนาบาละไอ้กองญัณนาชิชินเปียงตัวเลยอ๋อชินเมียตานนะบาละเจ้าก็หุล่ะพะเอเฮ็ดได้ตะกาลีเอตะบี้ดอเลยไอ้เจ้าก็โกยินรู้ถั่วพะยาข้าก็เป็นเจ้าสังทักเกี่ยวนั่นครับเนี่ยพุงสิทธิ์ได้มันเนี่ยป่อตัวตอดิโลปาร์ตี้ชิ้นอ่ะตูนี่โล
ရှင်ပြတို့ကားထဲမှာပဲအေးစိနေပါဗျာတပည့်တော်တို့ဒီကားဆက်ကြီးလာကောက်တာပါဗျာတဲ့သူလမ်းသူတို့ခင်းထားတာလည်းမဟုတ်ပဲနဲ့ဆက်ကြီးလာကောက်တာခဏလောက်ကြာတဲ့ချိန်ကျတော့ကားတွေပြန်ထွက်ခိုင်းတာနော်ယူတဲ့ကားမှာခင်းစက်ကားออกမือအဲကားထွက်ခိုင်းတဲ့ချိန်ကျတော့ကိုကောင်ကဖုန်းလိုကားနန်းလာပြီးတော့ရှင်ပြတို့ကားအရင်ထွက်ပါဗျာတဲ့ဟောပါတီချင်းဆိုတော့ဦးစားပေးတာပေါ့နော်ပါတီတူချင်းဆိုတော့ဦးစားပေးအရှင်မြတ်တို့ကားအရင်ထွက်ပါဗျာဆိုရင်အရှင်ဆုံးထွက်လာရတာကားစောခေါအတန်းခလဲနေဟုတ်ကဲ့လည်းကတော့အတန်းကပဲအဲ့အချိန်ကစပြီးတော့ဘုံကကိုကိုကိုအမြဲတမ်းပြန်ပြီးတော့ဆုံးမတယ်ကိုကိုပြန်ပြီးတော့သတိပေးတာပေါ့ဥဒုခမင်းရေရွတ်တာရွတ်ပါပိုက်ဆံကုန်တာမှမဟုတ်တာသဆုခမေလော်တီတိကလာမဒေကာလည်းကဘုမလော်နဲ့ဇောင်းတေစင်ငင်းကမ္ဇာအနေနော်အဲကြောင့်ယုဖတ်တဲ့စေရတယ်ဘာလို့ရလဲမြတ်စွာဘုရားကလည်းဥမတရားကျင့်တဲ့ယဟန်တော်များတောထဲမှာတရားသွားကျင့်နေဟောတောတွေကတော၆တယ်ယဟန်တော်တွေတရားအားထုတ်လို့မရဘူးမေတ္တာတုတ်ထဲမှာပါတယ်လေမပါဘူးလားအဲဆောင်ယဟန်ခေါတိကခတ်စေတနာဝိပဿနာဒီကဟိတဝိပဿနာကพี่เทินหลอกเขาว่ามันจังเหตุการณ์ตระเลยไปมาขึ้นสู่พระวินเจ้าพระวินเจ้าสอนบันเขามิตรสุขในและขึ้นกับหลอดห้องกรณียมัทธกุศลินายันเดชนะปัตตันปิสมิสาและขึ้นกับหลอดห้องเมื่อสาวพยัญชนะย่องหลานในยันโดยกับพระองค์ไก่ง่าตาโดมยาที่มิตรตุ๊กเลี้ยงโดยมิ้นโดยย่าอ่อนเจ็บไปแล้วไอ้อะไรเนาะยุศุบาสิเนาะมิตรตุ๊กยุคไข่ดาโหกุรณีนี่အမြတ်တုံးလည်းရပြီးတော့တောထဲပြန်ရောက်သွားတဲ့ချိန်ကျဟိုးကတောဆောင်နေတယ်အကုန်လုံးကြိုဆူကြတယ်အန်ဒီကင်းသွားတာပေါ့ရုပ်ဖတ်ချင်းကြောင့်လည်းအန်ဒီကင်းနေတယ်ဆိုရင်ယုံပလားအာတဏတရားတုတ်ဆိုလည်းအဲ့လိုပဲမြတ်စွာဘုရားရုတ်ခိုင်းတာအာတဏတရားတုတ်ဆိုရင်ရုတ်ခိုင်းတာနော်အရှင်ကြီးမရွတ်နိုင်လဲတူတူလေးရွတ်လည်းရတယ်နော်မင်းကွန်းဆရာဘုရားရေးဆိုရင်နော်နောက်ဆုံးဒီပြေးကြီးဆက်တဲ့တုတ်မြတ်မင်းကွန်းဆရာဘုရားရုတ်ပြီးသွားရင်ဆိုရင်နော်အာတဏိအာတဏတိယတုတ်တံအာရောချက်ထာဝရခတုအာတဏတိယတုတ်တော်ဤတပည့်တော်ကိုစောင့်ရှောက်ပါဖရာအဲ့လိုရွတ်တာနော်ဟောလော့လိုက်တန်းမုတ်ကမိတ္တဆုကတွေးထင်ခါစီကမ္ခာနော်ဝါကတနိုင်ကမန်ကမီဖွန်လီတခါတော့ကဒီယုဖတ်ချင်းအကြောင်းပေါ့နော်ဖုံဖုံရဲ့ဆရာတစ်ပါးပဲစာချဆရာတစ်ပါးဥတ္တခညာနာဆိုတာပြီးခဲ့တဲ့နေ့ကပြန်လို့မှုသွားပြီဆရာတော်ဆာချကောင်းတယ်နော်ဆရာအောင်ကျော်ပန်းဥတ္တခညာနာနဲ့မင်းကျော်လွန်ကပီကာယမင်းကလွန်ဟောအာရဏတိယသုတ်အာရဏတိယသုတ်အဲ့ဆရာတော်ကိုစောင့်ရှောက်ဖူးတဲ့အကြောင်းသူပြောပြတာပေါ့အဲ့သူကဒီပင်တရားဖက်ကပင်တရားသားဓနုနော်မင်းอยู่ทางปังตระနိုင်ပင်มันสร้างธนุကိုရင်ငယ်ဘွားတော့ငါသူဦးလေးဖုံကြီးကတဲ့ကိုရင်လေးတွေကိုတတိပေးတယ်ဟေးကိုရင်လေးတွေဟိုဘက်တောဆက်ဘက်မှာနော်ခါတိုင်းခါတိုင်းနှစ်တွေကြကိုရင်တွေပိန်းနေသီးသွားခူးတယ်ပေါ့အဲ့ဒါမင်းတို့မသွားနဲ့ပိန်းနေပြန်လဲမြင့်တယ်အဲ့ဒါမတော်လို့ပြုတ်ကြရင်မင်းတို့တခုဖြစ်မကောင်းဘူးဖုံကြီးကတတိပေးတာဆက်ချာလုံခါပါအဲ့နှုတ်ထနဲ့မီခေါင်းနဲ့မလန်းပေါ့ကိုပြီးနေစဆန်ငောက်ကဲကခင်းနေကိုရတော့ကိုဟာကိုဟာကိုကြံ့ရပြီကွာဟောနေမှန်မှန်အဲ့လိုပြောတော့လူရဲ့သဘာဝဆိုတာခလေးတို့သဘာဝပါလူတိုင်းမှာပဲမသွားနဲ့ဆိုတဲ့ဟာကိုမှပို့ပြီးတော့သွားခြင်းတာမလုံနဲ့ဆိုတဲ့ဟာ against တာလုံခြင်းတာเนาะအဲ့ကိုရင်တက်ခါလဲငါတို့ဦးလီဖုံးကြီးကမသွားခိုင်းတနေ့ကျသူများမသိအောင်ငါသွားမယ်ဆိုသူကသူသွားတာစောဆန်းကတက်ခါကကောက်တိပွန်ဦးလုံးလုံးအောင်မဟုတ်ကလေးကွာကဟန်လေသူကပင်းနေပင်မတက်သွားတာတက်သွားတော့သူကဖုံးဖုံးကိုပြောပြသူကဓနုအတန်နဲ့ပြောတာပေါ့နော်ပင်းနေတိကအကြီးကြီးတယ်လေသူတွေးလိုက်တာဟာဝင်းနေတာပဲနော်ကိုရင်လေးကသေးသေးလေးနော်ပင်းနေတိကအလုံးကြီးသူကိုလုံးလုံးရှိတာပင်းနေတိကလေသူကကိုရင်ငယ်လေးပေါ့စနာလေးဆိုရင်သူကပင်းနေတီကိုသူကအဲဓနုစကားရသူကတပီတော်ကတဲ့အဲ့ပင်းနေပင်းကိုပင်းနေလုံးကြီးကိုအီးတာတဲ့သူကအီးတယ်ဆိုရင်လဲတာကိုပြောတာနော်တပီတော်ကအီးတယ်အီးတယ်လို့ပြောတာနော်အဲ့ဓနုစကားအဲ့လိုပြောတယ်သူကရှေးဟောင်းမြန်မာစကားလို့မြတ်တပီတော်အဲ့ပင်းနေတီအလုံးကြီးကို
တပြည်းပြည်းအီအီအီတော့အရင်နေပြုတ်ကြသွားတယ်တဲ့ဘိနေတီကမနကလီမကလန်းနကခင်မကလန်းလုံးရထန်တုံးလဲတော့မနကကလီမဲအဲဘိနေတီပြုတ်ကြမှလဲကြောက်သေးတယ်နော် तू ကမနိုင်တန်နေတဲ့ဘိနေတီမမိတမိနဲ့ तू ကလဲလဲလဲတော့အရင်နေပြုတ်ကြသွားတော့ဘိနေတီကြမှဆိုလို့ तू ကဘိနေတီကိုလမ်းဖက်တော့ तू ရောဘိနေတီရောပြုတ်ကြရောมันเปียงมักล่างอ่ะทั้งมันทั้งมักล่างวงตกมาตู้ใส่แท้มาบาตริยาเลยตู้อุลีผုံอีเปียวดาล่ะอ๋อตะเสกะตู้ก็ยุบปาหลุเปียวตัวตะเสกะปริตันอารอจัตถาวะระคตุเสือตัวไอ้หลุไปยุบพี่รออ๊อกก็ปยุกจ่าတော့บงเสือตู้มีทัวดามันเอาอย่าตกมามันเอาตะเสกะปริตันอารอจัตถาวะระคตุเนี่ยเอามันอย่าตกเฮอ๋อตายลืมไปเนี่ยมีเมียวนี่ล่ะเอ้อน่ะเนี่ยညနေဆောင်မူချုံခံနေကြမှာသူပြန်တတိယလာတယ်ကိုရင်လေးအာသူ့ကိုသူကြည့်တော့မမားလာမကြိုးအမြင်ရင်တက်အမြင်ရင်တော့ပြုတ်ကြတာလူတေဆူဆူကြီးတော့မပေးဟန်းကနော်ငါဘာမှဖြစ်ဘူးပဲဆိုင်တတိယတဲ့ချိန်ကျတော့ဖျားဝတ်တက်ခံနေပြီနော်ဖွင့်ခုတ်စလိုက်ထင်ခေါ့စံတွေဝိုင်ဖလာအိုးပိန်နေသေးတယ်အပင်ရှိတဲ့နေရာနဲ့ကြောင်းနေလဲတော်တော်ကိုလှမ်းဝေးတာအဲ့မှပိန်နေသေးသူမကောက်အောင်ခြုံနေသူဖွက်ထားလိုက်တယ်ဖွက်တာတော့ကြောင်းကိုတုတ်ချင်တယ်ပြေးတာကြောင်းလည်းရောက်ရောသူများဖျားဖွက်တဲ့ပြီးကနီးမှသူကမုံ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 နဲ့ရောက်သွားတော့အဆုံဆုံးနဲ့မှတတ်ထိုင်ပြီးတော့ဖျားဖွက်တဲ့တော့နာမန်ကဖျားကဒီကြောင်းဘယ်လိုပဲဖျားဖွက်စံမြောက်လုံးခေါဟာနော်ကိုရင်တက်ခလာခဲ့သူလည်းဦးလီရှိရောက်သွားကြောင်းရှိရောက်မင်းဘယ်သွားနေတော့မကွာလုံးမဆောဆောင်တက်ခသူလည်းမလင်ရဲဘူးน่ะอุลีพงจีဆိုတော့ तू အပြစ်ရှိနေဆိုတော့ तू မလင်ရဲဘူးဘုံဘုံပြာတပီးတော့ပိန်နေဒီသွားခုတာပါဗျာငါပြောတာမသွားနဲ့မင်းဘယ်လိုသွားတော့ဆိုရင်อุลีพงရနော်တကြောင်လုံးပြောတာမှသူ့ရဲ့တူလေးอ่ะစီကံဖောက်တယ်ပိုစိတ်ဆိုးတာဗောနော်ဟွာတန်းကြောင်းနဲ့ဖွင့်ပန်းထွန်ကွမ်ကွကွလန်ထွန်မကွจလာมาเอาควันไว้อือเหมือนกองหลังเจ้าช่างเนาะเนาะเจ๋งลงเนี่ยตู้สอแท้ไปเลยตางาเฉ็ดဦးတက်ခါမှာပြောအမလီရှိပြအဲ့တုန်းကဘိနေဒီပင်မောပြုတ်ကြတာမနာဘူးဦးလေးရိုက်ပါနာတာအဲ့နာမင်းဘာသွားလောက်တုံးဆိုပြီးတော့ဟမ်အော်တပြည့်တော့ဘိနေဒီသွားခူးလို့အပင်မောနေပြုတ်ကြတယ်ဖေဟာမင်းဘာမှဖြစ်ဘူးလားလို့ဘာမှဖြစ်ဘူးပါတဲ့ဦးလေးဖုံဖုံပြောလို့ပဲတစက်ကတစက်ကပြိနာအိုင်ရောချထားဝါရဝရခတုစင်ဖုံဖုံပြောလို့ပဲရွတ်ပြီးတော့ပြုတ်ကြတာတပြည့်တော့မိသွားတယ်ဗျာဆိုပြီးတော့ဦးလေးလည်းတော်သေးလို့ငှက်ဟာယူလို့เนาะငှက်ပြိတ်တော်ယူလို့ဗောတယ်ဦးလေးလုံးခေါကပါအဲကတ်ကာမွန်ပင်တော်သေးလို့မင်းဘာမှဖြစ်တာကန်ကန်ကိုရင်လေးတွေလှုပ်ရှားရှားလှုပ်တယ်အဲ့တော့မနဲ့ကြတော့ဦးလေးဖုံကြီးပြန်ခေါ်တယ်ကိုရင်တခမင်းတကယ်ဟုတ်လို့လားကွာပိနေသေးပင်မပြုတ်ကြတာဟုတ်တယ်ဗျာဖုံဖုံမယုံလိုက်ကြည့်ဆိုလိုက်ကြည့်တာตรงเอามีอยู่มึงก็มากะต้วยเนี่ยว่าลุงเขาก็เนี่ยต้วยมาล้างอ่ะต้วยหอดเลยเปียไอ้ปยุกจ่าในเนี่ยโมยหยอดท่าတော့ลิไอ้ปิ้งเนดี้ไม่แตกกันมาโมยหยอดท่าเมียจี้တွေอ่ะเปาะနေတာกูยินလေးเนี่ยปิ้งเนดี้เนี่ยปยุกจ่าในเนี่ยอัจฉัยဖြစ်နေတယ်เนาะอองดิซอซังเนี่ยตกดังมาล้างเนี่ยตกน่ะเป็นลุกลงไว้ว่ะเนี่ยเมียจี้တော့มาจ่ายဝင်ตัวတယ်ไอ้อูลีพงษ์เนี่ยเอ๊ะกว่าလို့มิงะสกามานะလို့ปิ้งเนดี้เป็นมาตรงเสียฉုံနေมาပါဗျာသိมั้ยล่ะตุยเนี่ยอยู่ด้วยไอ้มาจ้องยอดอกลงคว้ยซ่าซะเว้ยท่านอย่างยุ่งจีมุชื่ออ่ะมั้ยหรือบอกเช่นน่ะยุบผัดตื่นเนี่ยหายุบผัดอ่ะมาบ่เอ๊ะไม่ลงอย่างวะล่ะเออหาว่าอันกึ่งลีหลุเลยลดฮ้อก็เอาหลุลดฮ้อบ่ลดฮ้อมันก็จังเกียดเคบันเฮาเนี่ยนี่มันเป็นตะลาเฮาหมาย2ในเป็นตะเดลดฮ้อดุริยะเตียะย่ะတော့ยุบผัดตระเสียมาบ่ลงอ่ะมาเลยยุบผัดตระเสียมั้ยนัมเบอร์3ซีอ่ะบาซีเนาะตอกซีนะตอกซีဆိုတော့မိဝဲရမှာပေါ့ဘာလို့ရမှာလဲမိဝဲမြတ်စွာဘုရားရဲ့တရားလဲတာရိယတရားညတော့လိုက်နာရမှာမြတ်စွာဘုရားရဲ့ညွန်ကြားချက်ချမှတ်ထားတဲ့ဇီမင်းစည်းကမ်းတွေဥမာ5ပါးသီလတို့မေတ္တာပို့ရောရအဲ့ကြတော့လိုက်နာရမယ့်တရားဘာလို့ရမှာတရားလဲလိုက်နာရမယ်เนาะဒီနာလဲနာယူရမယ်ယုတ်ဖတ်လဲယုတ်ဖတ်ရမယ်နော်နောက်ပြီးတော့လိုက်နာရမယ်ကြင်ကြံရမှာပေါ့နော်ရှောင်ကျင်ရမယ်အဲ့ပုံစံမျိုးကိုကတရားဆိုတာအဆင့်၃ဆင့်ရောက်သွားပြီဟောမိုင်းဆမ်းနေတဲ့ရရနေပင်ရရกินဟောတလားဖရာပင်စောကမန်ပင်တလားအန်ဟောဒီလိုက်ကြံကံဟစ်စောမဇင်းဝစင်ဟာ
อย่าไปเฮ็ดเฮาอย่าไปผิดแม่นให้เฮาลูกเกี้ยงกรรมซ้อมได้ไหลส่งเมตตาเฮาก็ได้ไหลส่งเมตตาซ้อมเฮาได้ไหลไว้เสื้อซ้อมหนังตะลาตะยาอะไรสิกุทายามาบ่นะบ่ต้องใช่ยาเนาะที่ไล่นายาอุมางาบาตีลาเสร็จแล้วตู้ตะกุตะจิมาช่างจิมแม้อุษาตู้อุษาคู่จิมาช่างจิมตุนยาไอ้อัญญาก็ปิดมาดาช่างจิมแม้နောက်လိန်လေးမပြောဆိုဘူးတည်တည်ရဲ့မတော့ဘူးမူရစီပါမသုံးဆွဲဘူးအဲ့ဒါလိုက်နာရရမယ်တရားဗာတရားလေအဲ့လိုလိုက်နာရှောင်ကျင်ခြင်းအပြင်ကိုကျေးဇူးတွေမများဘူးလားနော်တီလီနာသုကရိယန္တိလို့ဆိုတယ်နော်တီလာရှိတဲ့ပုဂ္ဂိုလ်ကနာသုကရိကိုရောက်နေဆိုတာချမ်းမြေ့တဲ့နေရာကိုရောက်တာစိတ်မပူရတဲ့နေရာကိုရောက်တာပြောတာခုကိပစ္စုပန်မှာဒီတိလာဆိုတာတနည်းအားဖြင့်ပြောရင်တော့စီကံပဲတိလာပါတယ်လေခုခေတ်စကားနဲ့ပြောရင်စီကံပဲခင်ဗျားတို့ကစင်ကာပူမှာလာနေဆိုရင်စင်ကာပူစီကံအတိုင်းနေသွားရင်ဘာမှပြဿနာမတက်ဘူးတဲ့လားခင်စီကံတစ်ခုဖောက်ဖြတ်မယ်ဆိုရင်တော့အဲ့ဒါပြဿနာတက်ပြီ၊ကွင်တက်ပြီဒါစီကံဖောက်ဖြတ်ရင်တော့မရဘူးပေါ့စီကံအတိုင်းနေရင်လည်းဒီစီကံရဲ့အကျိုးကြောင့်ကိုယ်မှလည်းချမ်းချမ်းသာသာနေခွင့်မရှိဘူးလားဒီတိုင်းပဲနော်ဟာပါဟာမဟာပါสินศีลานวันนั้นปนัสสิก็มันก็เป็นหมายมีนั่นน่ะหมายมีในบ่อยู่ซ้อมก็เฮาก็เลยอยู่เซากัดซึนเย็นเสมันมีพี่เขียนสังเฮาเลยอยู่กัดกัดเย็นเย็นนั่นน่ะเฮามาอยู่เมืองสิงคโปร์ในก็เฮาก็อยู่ซ้อมหมายมีสิงคโปร์เฮาอยู่กับเลลีงามๆพะก็มาติมังยะบ่บ่กับย่าหมายมีเปิ้นในก็เปิ้นก็มากดมาทัดเฮาอ่ะในก็มันก็อยู่ซ้อมเกี้ยงกําซ้อมอันว่านั้นบอกว่าหังเฮาอย่าไปเฮ็ดป่นแปนมันบอกว่าซั่นแหละเนาะမေတ္တာပို့တယ်ဆိုတာလေเนาะပါးစပ်နဲ့မေတ္တာပို့နဲ့မလုံလောက်ဘူးလုံလောက်ပလားเนาะလုံးစုံများစွာတတ္တဝါကျမ်းမာချမ်းသာကြပါစေကိုကမေတ္တာပို့နဲ့ဒီပါးစပ်ကသာဆိုရင်တော့ဒီမေတ္တာမထိရောက်ဘူးမစူးရှာဘူးပေါ့ဒီလုံးစုံများစွာတတ္တဝါဆိုရင်ကိုယ့်ရဲ့စိတ်ထဲမှာလေတတ္တဝါအားလုံးကိုခြုံငါမှာကျမ်းမာချမ်းသာကြပါစေသူတို့လည်းချမ်းမာကြပါစေချမ်းသာကြပါစေကိုယ်ကိုနဲ့ကိုယ့်ရဲ့ကိုယ်နှိုင်းပြီးတော့မေတ္တာပို့တာကောင်းတာပေါ့။ဒါမိမိကိုယ်ကလည်းအဲမချမ်းသာခြင်းဘူးလား။အန္တရာယ်မကင်းခြင်းဘူးလား။ဟောကိုယ်ကိုယ်တိုင်ကကျမ်းမာချမ်းသာခြင်းတလို့တခြားသောတတ္တဝါအလုံးလည်းကျမ်းမာချမ်းသာမှုရှိပါစေရပါစေ။ကိုယ်နဲ့ထပ်တူပြုတဲ့မေတ္တာလို့ခေါ်တာပေါ့။နော်တတိယမေတ္တာကိုယ်နဲ့ထပ်တူပြုတဲ့မေတ္တာကိုယ်ကိုယ်တိုင်ကလည်းအန္တရာယ်ကင်းခြင်းတယ်ဆိုရင်ကိုယ်ကိုယ်တိုင်အန္တရာယ်ကင်းခြင်းတယ်လို့တခြားသောတတ္တဝါအားလုံးတခြားသောပုဂ္ဂိုလ်များအားလုံးလည်းအန္တရာယ်ကင်းပါစေအမျိုးစိတ်ထားနဲ့မေတ္တာပို့မှပို့ပြီးတော့ထိရောက်တာပေါ့သဘောပေါက်တယ်နော်အာမေတ္တာပို့တယ်ဆိုတာကပါဇက်ကနေအော်ကျေအော်ကျေဆိုစရာမလိုပါဘူးနော်ဆိုခြင်းလဲဆိုဒါပေမဲ့စိတ်ထဲပါရမယ်ဘာလို့ရမှာလဲစိတ်လဲပါဟောဟောဆုံးမေတ္တာနော်နဲ့เฮาหลุป้าซะป้าคอมันเฮาว่าสัตตวาตั้งซื้อให้มวลซื้อตอนเดือนสิ้นกะเย็นน่ะอย่าไปว่าซูบ่ละไหนเกอย่าว่าซูบ่ละเฮาว่าสัตตวาตั้งซื้อในก่อนนึกจะเฮานี่ยึงถึงสัตตวาตั้งเสียงเฮามวลซื้อให้กับมวลซื้อตอนเดือนสิ้นกะเย็นให้เขาเลยกะเย็นเมื่อนั่งตัวเฮาเฮาใครมวลซื้อก็เฮาใครเปิ้นมวลซื้อตัวเฮาใครรถเข็นก็เปิ้นก็ให้รถเข็นเฮาได้ไว้ลอยใส่เมื่อนั่งตัวเฮาอีหลุมนั่งตัวเฮาฮักษาเมื่อนั่งตัวเฮาส่งเมตตาซึ่งนั้นแน่ในแต่มันเป็นอันเข้มแลบลีงามอ่ะเท่าที่อะคูงามาติละสร้างมาตีขึ้นมามาสร้างตีขึ้นมาตรณกงสู่ได้มั้ยล่ะพุทธันตรณังกิสสามิธัมมันตรณังกิสสามิตังกันตรณังกิสสามิอะไรยุบผัดตายุบผัดพี่แล้วสิทธิ์แท้มาแล้วดิปะสักก็ยุยงเนี่ยไม่ลงหลอกกูเลยสิทธิ์แท้มาแล้วพญาโกมีเวสีกับบาอีเตยาโกมีเวสีกับบาอีသံဃာကိုမိဝဲစီကပါအဲ့လိုမျိုးနှစ်နှစ်ကာကာလေးတွေးပြီးတော့လေးလေးနက်နက်လေးကျွတ်ဆိုရင်ပို့ပြီးတော့မကောင်းဘူးလားအဲ့လိုမျိုးလေးနက်မှုရှိရမှာတော့စိတ်ပါလက်ပါရှိရမှာပေါ့နောက်လောစရဏကုံသံပါနဲ့ကိုပြီးဝါအောင်ဆုံးလာလိုက်ကနောက်ဝါအောင်ဆုံးနဲ့မင်းပင်အနဟောတာကဲနာအနဟောတာကဲမညာတာကဲလိန်စီနေမယ်သူကပါစက်ကနေရွတ်တယ်ရွတ်လိန်စီနေမယ်စိတ်ထဲမှာနှစ်နှစ်ကာကာအဲ့အဓိပ္ပာယ်လေးကိုနားလေတဲ့အဖေကိုสีกัดเตียก็สีกัดตังก็สีกัดอ๋อเฮานับยำอิงเบิงพระอิงเบิงตรายอิงเบิงสังขาเฮาลดปุ้งทำสรณกิสามีตมังกิสามีตังกิสามีเนี่ยนักเจ้าก็โยมโยมยามาไม่ลดห่อจังไหนเด้มันก็มีพรหลีดังนำตรณกงยุพัชินสุราดีตรณกงเจ้าเปียวเนี่ยอมยาจีเปียวเสียชีบาเลยเอาวันนี้ดูดี
တခါတခါမှတွေဒီနိုင်ငံရဲ့ချားမှာလာရောက်နေတဲ့ချိန်ကြတော့သရဏဂုံကပို့ပြီးတော့အရေးကြီးတယ်အရေးမကြီးဘူးလားဘုရားဘာသာတယောက်ဖြစ်ဖို့ဆိုတာကဒီသရဏဂုံမြင်မှဘုရားဘာသာဆက်ဖြစ်တာပေါ့သရဏဂုံမမြင်ဘူးဆိုရင်တော့ဘုရားဘာသာမဖြစ်တော့ဘူးပေါ့သရဏဂုံအရေးကြီးသလားမကြီးဘူးလားသရဏဂုံကအရေးကြီးတဲ့အကြောင်းလည်းနည်းနည်းလေးပြောပြချင်တယ်။ဟောကသရဏဂုံစံပါနော်မင်းကလမ်းလောင်းဘုရားဟောကွန်ဇမဟိတကနော့ဘုံနဲ့သရဏဂုံနဲ့မင်းပြန်ဆိုင်စေศาสนาဟော။ဒါပေါ်သရဏဂုံဟောလူလျောက်กว่าနဲ့ကဟောကုံစစောက်ခືကယံဘုရားဘာသာယောနဲ့သရဏဂုံနဲ့မင်းမိကခန်စင်ခືနဲ့ဟောသောဒီခေလတ်နေဤနည်းဘုရားဒီဝိသုဒ္ဓိမေဝိသုဒ္ဓိမေကအထကရာထဲမှာတကားတယောက်ရှိတယ်ဓမီလဆိုတဲ့တကားနော်သူကဓမီလဆိုတော့သူမဟုတ်ဆိုးအလုပ်သူလုပ်ခဲ့တယ်နော်ငါဖန်းတဲ့အလုပ်ငှက်တွေပိုင်းပစ်ခတ်တဲ့အလုပ်နော်သာသရိဆန်နေတတ်ဖြတ်တဲ့အလုပ်သူကတစ်သက်လုံးလုပ်ခဲ့တဲ့ပုဂ္ဂိုလ်ကြီးမိစ္ဆာဒိဋ္ဌိကြီးဓမီလတဲ့သူနာမည်ကဘယ်လိုခေါ်သလဲအဲတစ်သက်လုံးအကုသိုလ်နဲ့လက်နဲ့မပြတ်လှုပ်လာခဲ့တဲ့ပုဂ္ဂိုလ်ကြီးပေါ့ဗျာအမေကောနေမိတမီလာကောင်ဟိတမငါမှုဆမတော်စုတေကဏီကြတော့အဲ့ဓမီလာတကတေကဏီကြတော့သူညီးတယ်ဘာကြောင့်ညီးလဲဆိုတော့လူတယောက်ရဲ့တေကဏီကာလမှာအာသနကံဆိုတဲ့တေကဏီမှာဖြစ်တဲ့ကံတရားတွေเนาะအဲ့ပေါ်လာတယ်တေကဏီဖြစ်တဲ့ကံအာသနကံဆိုရင်တေကဏီမှာဖြစ်တဲ့ဖြစ်ပေါ်နေတဲ့ကယကံအမှုဝစီကံအမှုမနောကံအမှုပေါ့စိတ်ကလည်းသူတွေးနေတဲ့ကာလမှာအဲ့ဒါတေဂာနီမှာတွေးတဲ့စိတ်ကိုဒါအာသနကံလို့ခေါ်တယ်တေဂာနီမှာပြောတဲ့အပြောဆိုကိုလည်းအာသနကံလို့ခေါ်တယ်တေဂာနီမှာကြံစီတဲ့အကြံလဲဒါအာသနကံလို့ခေါ်တယ်တေဂာနီမှာဖြစ်တဲ့ကံအာသနကံပေါ့ဘာကံလဲအဲ့ဓမီလာရဲ့အာသနကံကတေဂာနီမှာသူ့စိတ်ထဲမှာသူတွေးမှာပေါ့နော်သူတွေးတဲ့ချိန်ကျသူလူဆိုတာကမိမိတို့ကျင်လည်ခဲ့တဲ့နေရာလောက်ပဲကိုကပြန်ပြီးတော့အာယုံယူတာပေါ့အဲ့လိုမဖြစ်ဘူးလားအခုဒီဗမာပြည်ကနေပြီးတော့စင်ကာပူလာနေတဲ့ပုဂ္ဂိုလ်တွေမှန်တယ်များမကြမကြကိုယ်စိတ်ကဗမာပြည်ရောက်သလားမရောက်ဘူးလားရောက်တယ်ကိုမရောက်ဘူးတဲ့အီသီယိုးပီးယားကိုစိတ်ကူးရလားတခါမှစိတ်မကူးဘူးနော်အဲ့ကိုကျင်လည်ကျက်စားခဲ့တဲ့နေရာလေးလောက်ပဲကိုကစိတ်ကူးရရရောက်ရောက်တာဓမီလာလည်းသူစိတ်ထဲမှာကျင်လဲကြက်စားခဲ့တဲ့နေရာလေးအော်ဘယ်နေ့ဘယ်ရက်တုန်းကဘယ်ခြုံလို့ငါဘာအကောင်ကြီးရခဲ့တာအဲ့ဒါပဲသူအကုသူပဲသူတွေးတဲ့ချိန်ကျတော့ဟောသူ့ရဲ့ဂတိနမိတ်ဆိုတဲ့ဟာရဒီငရဲသားကြီးကသူ့လာဖမ်းမယ်ဆိုပြီးသူအဲ့ဟာကြီးကိုမြင်တာအဲ့ဒါနမိတ်လို့ခေါ်တယ်ဂတိနမိတ်လို့ခေါ်တယ်ဘာနမိတ်လဲအခါကဓမီလာနေမှန်ကဝန်ခေမောင်ယမ်ဟစ်အောက်ပန်တိုင်းမှာယမ်လိုက်တင်ကံကြီးဖမ်းမှန်ကဝန်စနေအာစနကံနဲ့မနမိကမနဲ့နေမှာဝါမန်ဟန်ကေငလိုက်2ကောနဲ့ယစ်ချင်းလေးတึกလေးခေတီမမတ်မနဲ့မန်ကိုယ်မန်ဟောင်းဟိုင်မန်ကိုယ်မန်ဟောင်းဒီတမီလာဒီနော်ငရင်းသားနေရာမှာသူ့လာဖမ်းမယ်ဆိုပြီးတော့တန်ကျိုးကြီးနဲ့အရာကလေးထောင်းထောင်းမောင်းမောင်းအုံးပင်လောက်နော်မဲမဲကြီးနဲ့လူမဲကြီးနှကောင်ကသူ့လာဖမ်းမယ်ဆိုရင်သူကကြောက်တော့သူကညီးပြီးတော့ငိုနေတာအဲသူ့ရဲ့ညီးတန်ကိုဒီယဟန်တာတပားကအဲ့အတန်ကိုကြားတာ။အော်ဒီအတန်ကတဲ့ဓမီလာရဲ့အတန်ပဲ။ဓမီလာဆိုတဲ့မုတ်ဆိုးကြီးဟာငါ့အပေါ်မှာလဲကျေးဇူးရှိတယ်။တလုတ်စားဘူးသူကျေးဇူးပေါ့။အဲ့ဆွန်းတနှက်သူကလူဘူးတယ်။တောလိုက်တဲ့ချိန်မှာဒီယဟန်တာကိုသွားတွေ့တော့ယဟန်တာဆွန်းမဖုံးရတာချိန်ကျတော့သူကအဲ့ဆွန်းလေးသွားကတ်လှူလိုက်တာ။နော်ဒါကြောင့်အကုသို့လုတ်နေပြီမဲ့လဲကုသို့လုတ်လို့ရပါတယ်။မရဘူးလားအာငါတို့ကအကုန်လုံးကအကုသိုလ်နဲ့ပဲဆိုကုသိုလ်တော့မလုပ်တော့ဆိုရင်အဲ့လိုမသဘောမထားနဲ့လုံနိုင်သမျှလုပ်ပါကုသိုလ်တရားလုံနိုင်သမျှလုပ်ဖို့လုံတဲ့နဲ့မလုံသိမ့်ဘူးလားအဲဓမီလာလေးဆွန်းတနှက်လူတဲ့ကျေးဇူးကြောင့်ဒီတကလေးငါသွားကဲချုပ်အောင်မယ်ဆိုတော့အဲယဟန်တာကဓမီလာအိမ်ကိုရောက်လာတယ်အဲမင်းကြီးစင်ခန်းမနေဇောယဟန်တာပန်းမင်းညာလုံဆွန်ဘန်မီကျေးဇူးခေါဆွန်နေကောင်းနေဇောယဟန်တာဖြောင်းမဒီမနေအဲမဆွန်မန်လော့ဟောဆရဏကုံစံပါအဲဓမီလာကိုအဲတခါလေးဘယ်လိုနေတော့ရှင်ဗျာတပည့်တော်အရင်တုန်းကဒီငါးပါးသီလကျွလွန်နေဆိုတာအပြစ်မဖြစ်ဘူးလို့တပည့်တော်စိတ်ထဲမှာထင်လို့တပည့်တော်ထင်ရဆိုင်ခဲ့တာပါဗျာ
အခုရတော့ဒီနမိတ်တွေမြင်တဲ့ချိန်ကျတော့ဩသူတို့ဘာအသက်ကိုတတ်တယ်ဆိုတာကတကယ်အပြစ်ကြီးပါလားဖေဟာတပည့်တော်ငရေရောက်ပါတော့မယ်ဖေဟာတပည့်တော်ကဲပါဖေဟာသူကအခုညီတောင်းတာပေါ့အဲမန်ကောဝါခေါလည်းဖြစ်မှာတလျော်နဲ့အကုသိုလ်ဇနိတယောက်ခတ်တုတ်ငလိုက်ရအကုသိုလ်တရားဆိုတာကစာထဲမှာဓမ္မပရမဘယ်လိုဆိုလဲဆိုတော့အဓမ္မနိရယယန္တိဓမ္မပါပေတိသုကတိလို့ဆိုတယ်အဓမ္မဆိုရင်အဓမ္မတရားတွေမတရားတဲ့အလုပ်တွေဟာနိရယယန္တိငရဲကိုပို့တယ်ဘယ်ကိုပို့တယ်လဲငရင်းကိုပို့တယ်တဲ့အတ္တမောနိရိယံတိကံလီနိုင်မနအဆုံးကံငလိုက်ပါဓမ္မောပါပိတိသူကတိဟောဓမ္မောဆိုရင်တရားနဲ့လျော်ညီတဲ့အလုပ်တွေမှန်သမျှဟာပါပိတိသူကတိဆိုရင်ကောင်းရာသူကတိကိုပို့တယ်ဘယ်ကိုပို့တယ်လဲကုသိုလ်တရားကြတော့ကောင်းတဲ့ဘက်ကိုပို့တာပေါ့အကုသိုလ်ကြတော့မကောင်းတဲ့ဘက်ပို့ကိုမကောင်းတဲ့ဘက်ကိုပို့တာပေါ့အာကုသိုလ်နိုင်တယ်မတည်ဆုံးဟာတင်သူကတိနဲ့ဖရာပင်ဇောကဟောမစင်းနေလေအဲဓမီလာလည်းရှင်ဗျာတပည့်တော်ငရေရောက်တော်မယ်ဗျာအေးတကလေးမင်းတို့ကမိစ္ဆာဒိဋ္ဌိတွေဆိုတော့မင်းအာကိုရတခုတော့ကြံပါသေးတယ်မင်းတရဏဂုံစောက်တည်လိုက်ပါရှင်ဗျာရှင်ဗျာပြောတဲ့အတိုင်းတပည့်တော်လည်းကြောက်လာပါပြီဗျာရှင်ဗျာမိန့်တဲ့အတိုင်းတပည့်တော်တရဏဂုံစောက်တည်ပါဗျာတပည့်တော်ကိုတရဏဂုံချပေးပါဗျာဇောခာစဉ်ဏဇောဝါဟပ်စရဏဂုံခါခေါ်တိဟပ်အောက်ခါဇောဝန်ခမေဝါစီကမ္မခာနဲ့အဲမထေရဘုဒ္ဓံတရဏကိစ္ဆာမိစဉ်ချပေးတာပေါ့တရဏဂုံ၃ပါးချပေးတယ်ချပေးတဲ့ပုံစံတော့ဘုန်းတော်ကြည်တာဒီတီဟိုကတရဏဂုံချတဲ့ပုံစံနဲ့တူတယ်ယိုရိယကတရဏဂုံချတဲ့ပုံစံနဲ့တူတယ်ဇာထဲမှာတခွန်းစီချပေးတာဘုဒ္ဓံတရဏကိစ္ဆာမိစဉ်ဓမီလာလည်းဘုဒ္ဓံတရဏကိစ္ဆာမိအဲ့လိုလိုက်ဆိုတာပေါ့နော်ဘုန်းကြီးတို့မြန်မာပြည်ကြတော့ဘုဒ္ဓံတရဏကိစ္ဆာမိတမန်ကိစ္ဆာမိတန်ခါကိစ္ဆာမိစိုက်တိုက်ဆိုတာကိုအဲ့ဒီယိုရိယမှာじゃအဲ့လိုမဟုတ်ဘူးတခွန်းစီပဲပုတ်တန်တရဏကိစ္ဆာမိတမန်တရဏကိစ္ဆာမိတန်ကန်တရဏကိစ္ဆာမိတခွန်းစီချပြီးတော့ဓမိလာလဲလိုက်ဆိုတယ်နောက်ဆုံးဒီတရဏဂုံကိုတခါပဲဆောက်တည်ခဲ့တယ်နောက်ဆုံးတန်ခန်တရဏကိစ္ဆာမိဆိုရုပ်ဖတ်တဲ့ချိန်မှာဓမိလာကဆုံးသွားတယ်တရဏဂုံတခါပဲရုပ်ဖတ်ခဲ့ရတယ်ဘယ်တခါပဲလဲအဲ့တရဏဂုံတခါရုပ်ဖတ်တဲ့အကျိုးဟာဓမိလာကလေငရဲမကြပဲနဲ့စတုမရဲ့နတ်ပြည်ရောက်သွားတယ်နတ်ပြည်ရောက်သွားတယ်ဘယ်ရောက်သွားလဲနတ်ပြည်ရောက်တော့ဩငါနတ်သားဘွားလာဖြစ်ပါလားဆိုပြီးတော့ချက်ချင်းလူပြည်ပြန်ဆင်းပြီးတော့ရှင်ဗျာတရဏဂုံကျေးဇူးကြောင့်တပည့်တော်ခုငရဲမရောက်တော့ဘူးဖျားနတ်သားဘွားရောက်ပါပြီဗျာအကယ်၍များတပည့်တော်ကလေတရဏဂုံကိုအဲ့ထက်တော့သုံးကျင်ဖြစ်ဖြစ်တသက်လုံးဖြစ်စောက်တည်ခဲ၅ပါးသီလအထိပါတပည့်တော်စောက်တည်နိုင်ခဲ့ရင်ဒီထက်မကတပည့်တော်ဘဝကဒီထက်အများကြီးတိုးတက်မှာပါဗျာဒီထက်အဆင့်မြင့်တဲ့ဘဝတပည့်တော်ရောက်မှာသိကြတယ်ဗျာရှင်ဗျာရောက်လေရာနေရာတိုင်းမှာတရဏဂုံကိုတရားဒဂမတွေအမြဲတမ်းစောက်တည်ခိုင်းပါတရဏဂုံကျေးဇူးများသလားမများဘူးလားငရေကြခါနီး69ရာခိုင်နှုန်းငရေကြတဲ့လူတော်မှာငရေကမလွတ်စေဘူးလားအဲဟောမန်လဆရဏကုံပေါကလျိုအမန်တိုင်ကတဲတုတ်ငလိုက်ကောက်စီပိုက်ကောက်ပါဆန်နေရန်ဟော်ထင်းစုကတိမုံပြီးရန်ကဟော်ထင်းစတုမာယင်မုံပြီးခွန်းမတ်လုံးမတူထုံးလာနေဇောခာဖြောဝန္နမုံလကောအဆရဏကုံနေစွန်ဘန္တကာခေါတိတိခလာအနေမန်မီဖွန်လီနေဇောမဟောမန်ဇောဟောဝမဒီဝတိကြောင်းနေကိတ်ချဘန်စီနောဝဘန်ပါဆရဏကုံနန်ပေါင်ဝဟံခရိတကောခေါမီဖွန်လီတာမືနာတန်းနမ်နေဇောဆဲဟောလဆရဏကုံစံပါနေဘီခန်လော့ခိုင်ဝဇနေယနာတကာရမတို့ဟာကြောင်းရောက်တဲ့ချိန်ညာဘုန်းကြီးတွေတိလပေးတဲ့ချိန်ကြတော့ဟောတရဏဂုံ3ချိန်3ချိန်မစောက်တည်ခိုင်းဘူးလားအဲ့ဒါအလဟတာစောက်တည်ခိုင်းတယ်လားအကျိုးများစေခြင်းလို့လားအဲတချို့ကတော့ပြောမှာတော့မင်းတို့ဘုန်းကြီးကျောင်းသွားဘာမှမရခဲ့ဘူးနော်ကုံပဲကုံခဲ့တယ်တခြားဘာတခြားတွေသူ့ကိုပြောမှာပေါ့တကယ်တမ်းကျတော့ဘုန်းကြီးတွေပေးလိုက်တဲ့တရဏဂုံဆိုတာနည်းတဲ့ကျေးဇူးမဟုတ်ဘူးနည်းရလားမနည်းဘူးတခါရွတ်ရုံနဲ့ကိုငရဲကတော့လွတ်နိုင်တယ်နော်ဥပမာဒီမထေတပါရှိတယ်တိတရဏကမဏိယမထေတဲ့ယဟန္တာဖြစ်တဲ့ဘုရားရှင်လက်ထက်မှာ तू อ่ะ तू ကြတော့ယဟန်ဝတ်ခြင်းတယ် तू အမေမိဘတွေကခွတ်မပြုတော့ तू อ่ะ तू အမေမိဘကဒီမျက်ကန်းမိဘနှစ်ပါးပေါ့မျက်စိမမြင်ဘူးပေါ့အ
ငါသားလေးကယဟန်ဝတ်သွားရင်ငါတို့ပြုစုမဲ့မှုရှိဘူးဆိုရင်ခုမပြုတော့သူကတသက်လုံးတရဏဂုံနဲ့၅ပါးသီလစောက်တည်ခဲ့တဲ့ပုဂ္ဂိုလ်မိကွန်ဆိုင်အွန်ကောင်းဇတ်ပန်ဖရာဘင်းဆောင်ကောရမမန်မပင်တိစရဏကမနီယမထေနမပင်ဇောယဟန်တာဇတ်ကွန်နဲ့မပွန်မကောက်စီပိုင်ကမ္ဘာနန်မန်ခဟိတ်ယဟန်နဲ့ဥမေမ်ခွန်းဘန်ဥမေင္တာဘွန်ဝဲมันก็ฮับสรณกง3ป้าฮับศีล5โตสู้สุดปานเออพรลีอันไหนฮับสรณกงโตสู้สุดปานเพราะว่ามันก็เข้มแล้วตุบว่าติเช่าลงเนาะกบาบ้อง90ตะกบาเงยก็หลุดดิตรณกงตะแต่ลงสอดตีแก่ได้ปุ๊กกู90ตะกบาลงเงยก็หลุดดินาวตะจามเบวะเนาะที่เทลาบาลานี่มาตู้อาจารย์ตู้เปลี่ยนฮ้อดาနော်ထေရဘာဏတိတရဏကမဏိယမထေအဲ့မထေသူ့အကြောင်းသူပြန်ဟောတော့သူ့ရဲ့ဘဝမှာ90တကဘာလုံးငရေကလွတ်ခဲ့တယ်။တရားမင်းဘဝကအကျင့်80ဖြစ်ဖူးတယ်။ဇကြမင်းဘဝက85ကျင့်ဖြစ်ဖူးတယ်။ဒီပတိတရေတို့ဧကရေတို့တထေတို့အဲ့ဘဝတို့ကမရေမတွက်နိုင်အောင်ဖြစ်တယ်။နောက်ဆုံးဒီဂေါတမဘုရားလက်ထက်မှာ9နှစ်သားနဲ့ယဟန်တာဖြစ်သွားတာ။အဲ့ဒါတရဏဂုံစောက်တီချင်းရဲ့အကျိုးပါရဲ့အကျိုးလေအယောင်မိမိတို့ဗုဒ္ဓဘာသာမှာတရဏဂုံဆိုတာအင်မတန်မှကျေးဇူးများတယ်မများဘူးလားအဟောဆရဏဂုံနဲ့မန်ဖွန်လီရတိတရဏကမဏိယမထေနဲ့မလေးဟပ်ဆရဏဂုံတော်စုံနဲ့ကောင်းစီဝေကံဖာမလေးကောင်းလိုက်လေဘင်းစခုန်အင်း80ဇတ်ခုန်စကြဝတိ70ပိုင်5ဇတ်စံပင်စတိခုန်အွန်ခုန်ဤဇနေအန်ဇတ်လေးကံလွန်းမှာจัดกำลืนในเจ็ดขบไงเลยเป็นเจ้ายานตากอันนี้มันเป็นพรหลีสังในพรหลีสรณกงตรณกงสวยเมียผู้เลยอีจีเลยบางพี่ผู้เลยวิปัตนาอาทุกได้ปุ๊กอย่ารอวิปัตนาเดียอาทุกได้โอไอช่วยอย่ารอวิปัตนาเดียอาทุกผู้สุดาเชิงอ่ะติดไม่ชีวูชีเอ็นละเชิงอ่ะตัวเราก็รู้ว่าโอ้ในงานจ้าอย่างปูซูดีเลยเสียเชิงส่วนဘယ်သူမှလည်းခွင့်မပေးခြင်းဘယ်ကုမ္ပဏီလည်းခွင့်မပေးခြင်းဘူး။ဒါကြောင့်အချိန်ကအင်တာမနေတဲ့အကြောင်းဝိပဿနာတရားအာမထုတ်ဖူးတော်ညာလည်းတရဏဂုံကကိုယ်အတွက်အင်တာမတန်ဖိုးရှိတဲ့အရာအဲ့ဒါလေးသိစိတ်ခြင်းတယ်။ဘုန်းကြီးဒီနေ့ဒီနေရာမှာတရားလာဟောတာတရဏဂုံအဓိကဟောခြင်းတာ။ဟောမှမဖြစ်အောင်ကနေခိုင်လတ်လောင်းတရဏဂုံနဲ့မန်လမ်လောင်းပွန်တာဟောတန်ဟືနဲ့နေပင်ဘုံလုံးမှာမှာဟောတရားကနေဘုံလုံးမှာတရဏဂုံနဲ့เฮาหลุดลอดฮ้อไว้สิบ่ลอดฮ้อสิมันก็จับซบจับปากเฮาเป็นหังมาก็เฮาก็ตันวักไหลงําไหลนั่นน่ะอเมยนะยึดนี่แม้สู้ยินมิมิโตเนาะอยีจ่มยินเนาะเฉ็ดชิงดีตรณกงเฉ็ดชิงตริยาตัวมาตะเกยกูอ่ะอะลิจิมาทาวุสินเนาะดีตรณกงเมยตัวมาอินตัมมาสู้ยิงเดตะนี้อะเพียงเปียวยินเนาะดีเตคันนี้เฉิงบ่เมเฉิงแลเตคันนี้เฉิงทุจุเสียรอยเมียเปียวดาကိုယ်သေးပြီးမှသူများတရဏဂုံလာတင်တာတဲ့မသေးခင်ကိုယ့်အကူတင်နိုင်ပိုးမကောင်းဘူးလားမဟုတ်တိုင်ရောက်ပစံမတန်စရဏဂုံနဲ့ဟောမဟုတ်ဟာငါမဟုတ်ပဲတိုင်နဲ့ဟောတန်စရဏဂုံဟန်ကွဲဟောနဲ့လီစီပွန်းနဲ့ဆက်ချာလုံးခဝါဝဲစင်နဲ့တရဏဂုံဆိုဘလောက်ထိကျေးဇူးများလဲဆိုတော့ဘုံဒီလာရှိုးကဒကမတယောက်ဘုံကဇာတိရတော့တန်ရန်ပေါ့တန်ရန်ဆိုတာလာရှိုးရဲ့အရှိပဲ83မိုင်လောက်ဝေးတာဘုံအိုက်ဇာတိမျိုးအခုတော့မူစိန်မှာကြောင်းထိုင်ပါတယ်အဟောဇောတဲ့ဇာတိကွန်တန်ရန်ကైလာရှိုးဖိုင်အောက်နန်း83လက်ဒီလိုတဲ့ကောနန်ကျောင်းဝေးဒီမူစိန်နန်အဲဒီလာရှိုးမှာအဲရွှေကုံသေးဒကမအီးတယောက်ကနော်အင်မတန်မှချမ်းသာအမီမေအကောင်ဘင်စတိခမ်းမခေါခိုင်းဆံခမ်းလုံးအဲလွိနာလွိတန်ဟူနေမန်ဟွိုင်းဝဲန်ခမ်းနေหอยดิแขนน่ะบ่เคยผ่องงอกซอกเลยดันนั่นน่ะเนาะบลาวที่เทเลยสิเนาะบลาวที่ชวยเลยสิไอ้ติกมาเองเลยดิเล็กกอกวุฒิเล็กกอกเลดิชวยเล็กกอกเลวุฒิตาดิตะดองสิติตูวุฒิตาป่วยนี่ป่วยถ่ายตั้วเนาะตัวชุ่นๆชุ่นๆเนี่ยมีนี่ล่ะทีนี้จ้ะတော့ไอ้ติกมาบาผิดเลยสิเนาะตัวตะเอ็งกินซาผิดตาเนาะมันตาปอกมามันเป็นดิห้องทงลูกอ่อนเนี่ยเป็นกินสายก็มันก็ผ่าตัดoperation ဝင်နေခွဲချไอ้ operation ဝင်ပြီးတော့သူကဒီဆေးတွေကင်ဆာဆေးတွေထိုးရတာပေါ့ไอ้ထိုးလာတဲ့ချိန်ကျယောဂါကမပြောက်တော့တန်းပင်မဟာပြောက်မှာကဟင်း
ปุ๋มนั่นก็ปีกขึ้นมาดีๆไม่นะไหนเลยเอาพัดลมไปเป่าใส่ซองไผ่ตัวก็ยิบวีวีอยู่เห็นไหนไอ้ที่ขามาไอ้เกินซายกอ่ะขันซาได้วีนะเปล่าที่ขันย่ามาเลยสุดหรอใบยาเลยพองนี่นะเปียงเต้นเอาพองนี่นะใบยาเลยก้องมาเลยสปินด้วยตะเป็นมันไม่จันทร์တော့เกินซาสุดหรอเสียไอ้กินซากะกวยซี้ทุบไล่ได้เฉยๆတော့ตาปูรอสปินนี่ไม่จุบล่ะสปินอกงลงจุบไปหวยเล็กกောက်တွေလဲဝတ်လဲဘာမှမထူးတော့ဘူးထူးသေးရလားမဝတ်တော့အဲ့မှာကင်ဆာယောဂါဖောက်လာပြီးစဉ်တာနာတဲ့ချိန်ကျအဲ့တခါမှရလဲတရားစခန်းမဝင်ဘူးသူကရွှေနဲ့ပဲငွေနဲ့ပဲသူကတနည်းကြတနည်းရွှေတနည်းငွေအဲ့ဒါပဲမျောကိုင်းနဲ့ရှားနေလာနောက်ဆုံးယောဂါဖြစ်တော့အဲ့ရှားတာကလဲကုံတလောက်ကိုဖြစ်သွားတာနော်กินမဟာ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 တန်ဟေတလာကုံဟာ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 ငင်းဟာခမ်းသူနေပင်ယောဂါမငင်းခမ်းကိုခိုက်ခိုက်စင်မောတော့วันไปเลยพองนี่ล่ะไอ้ปูเด้สุดแล้วยัดตองนี่ตะคักๆเนี่ยนาวภีนาเลยปังกาณလုံးพ่นทาล่ะตู้ขณะกูอยู่เนาะหมုတ်ทาล่ะคันไอ้ปังกาลีเนี่ยตู้ไอ้เปียล่ะปูเด้ปูเด้สิญีนี่ล่ะมาเยอะเนี่ยคังไอ้ลุเนี่ยตะอานาสู้ล่ะในเฉยๆหิงไอ้ตะกามะก็เซ่ล่ะเนาะอ่านามขันธ์ตองสกาฤเสดว่ามันจิตมันก็ลาความตื่นตื่นเนี่ยตู้เสดตังอ่ะดิโหเบ็ดคนเองดิเบ็ดคนเองที่จ้าเลยตู้ตาตะมี้เนี่ยแช่ล้นโลสวยตู้อมีก็อคันเนี่ยมาเตชะปိတ်ทาสกาฤขัดทาไอ้ตันน่ะมาคนเองจ้าเลยตู้เสดได้อะเนาะมันหลานในจิตเฮือนในยินน่ะลูกยินลูกใจอายเปิ้นในปิดพักตู้เฮือนเขาไว้เสียงหลังเนี่ยยังตึกยินป่นจิตเฮือนအဲ့လိုနဲ့သူ့ရဲ့ညီမလေးတယောက်ကသူ့အမတရင်ကိုကြားတာပေါ့အဲ့တရင်ကြားတဲ့ချိန်ကျတော့ဩငါ့အမအဲ့လိုဖြစ်နေပါလားသူ့ညီမနှစ်ယောက်လဲရံဖြစ်ထားတာခါဆောင်ကပြီးတော့နှောင်းရင်းငင်းခါဝဲခါပြီးတော့ငါဖြစ်ကန်ဝဲဘာကြောင့်ရံဖြစ်လဲဆိုတော့အမွေလူရံရံဖြစ်တာစကားမပြောတာရှစ်နှစ်လောက်ရှိပြီတဲ့လတ်တော်ကမိပက်ပြီးတော့ไอ้อัมญีมาဖြစ်တယ်ဩငါမအဲ့လိုဖြစ်တော့လေသူရဲ့တသိန်းကလည်းမကောင်းပါလားငါမအဲ့လိုနဲ့သိတော့ရင်တော့ကောင်းရာဒုက္ခရရောက်မှာမဟုတ်ဘူးဆိုရင်သူညီမတနာလို့အဲ့နဲ့အမအင်ကိုသွားတာတော့ရင်းအီလူမန်ပင်နာငါဘုံဟင်းနဲ့တိုင်းနဲ့မန်ခင်ကလေးကစုံကဟန်ကွာနဲ့ခောက်ခိုင်လာကောလာခရမကောခရမလာကောယွန်တွင်းပင်နာကောလုံးနဲ့သူလည်းအေးစွန့်ပြီးတော့နော်သူရဲ့တူလေးတွေသူမလေးတွေနော်သူအမရဲ့ကလေးတွေသူ့ကိုပေးမဝင်မှလည်းသူကစိုးရင်နေတာအိမ်ရောက်တဲ့ချိန်ကျအမအိမ်ရောက်တော့အေးငါအမကိုငါလာကြည့်ကျင်တယ်ဟိုကလည်းမလာနဲ့တဲ့မင်းမျက်နှာမြင်ချင်မှုဆိုရင် तू အိမ်ကကလေးတွေအမရဲ့ကလေးတွေသူ့ကိုပေးမဝင်ဟေးမင်းတို့အမေဟုတ်မလဲအဲ့ဒါငါရဲ့အမကွာလို့ငါတွေးပင်ခွင့်ရှိတယ်ငါကိုတွေးခွင့်ပြုပါဆိုပြီးအဲ့လိုအခြေတင်ပြောတဲ့ချိန်ကျမှအေးပါလေးဆိုပြီးတော့အမကိုဝင်သွားကြည်တာအဲ့ဝင်သွားကြည်တော့ဟိုသွားမြင်တဲ့ချိန်ကျတော့ဟမ်ခါတိုင်းရဲ့ရုပ်နဲ့အခုယောဂါခန်းစားရနေရုပ်နဲ့တူသေးရလားသူညီမလည်းတအားကိုလန့်သွားသူ့အမကိုမြင်တော့ဝမ်းနေတာပေါ့ဝမ်းနေပြီးတော့သူ့အမကိုလက်ကလေးကိုကိုင်းပြီးတော့နှောက်တာဖက်ပြီးတော့ငိုးနေကြတာခါဆောင်ကပြီးတော့ကဟန်ကနေကောလို့ခနိုးကမီကကဖောဖောဟေးဟိုင်ကြုံးကနေခါဆောင်ကပြီးတော့ဟိုင်ဟိုင်ဟိုင်အမနာတဲ့ချိန်ကျဆဲရောဆဲတဲ့ချိန်ကျတော့သူညီမအမရဲ့အဲ့လိုမဆဲပါနဲ့လေအမဆဲရင်တော့ဒေါသစိတ်နဲ့ဆိုမကောင်းဘူးမဆဲလို့ဘယ်လိုနေမှာတော့တလောက်နာလာရေးမင်းမမခံစားဘူးလားသူညီမသူပြန်ဟောက်သေးတာအဲဘုံလာကလေးရလာကောစစ်ဖို့တော့နိုင်အဲမမခံတွေ့လေဒီကောင်းနိုင်ပင်ဟင်းသွားတာသူဆဲတာသူညီမလည်းအေးအမကောင်းအောင်ဆိုပြီးတော့အဲ့ခစ်တော့ငါဒီကက်ဆက်အသုံးပြုတဲ့ခစ်ကြီးနော်ကက်ဆက်ခစ်ကြီးအဲသူညီမအိမ်ပြန်တော့ပြီးတော့ကက်ဆက်တွေယူလာတာတရားကိုတွေယူရလဲပဲအမရဲ့တရားလေးနာတာပေါ့ဆိုစိတ်ပြောင်းသွားအောင်ပေါ့အဲတရားတွေလည်းဖွင့်တယ်သူ့မှာမနာခြင်းဘူးနားမထောင်နိုင်နားမထောင်တတ်ဘူးညင်းတာကိစ္စကိုပိတ်ပိတ်ပြစ်တာနော်အောက်ကပ်တလာမဖီပန်ကောနှောင်းရင်မဖီပန်ကောပင်နန်းလေးလာပိတ်ဘက်ကမခိုင်းညင်းကောမော့ထားတယ်နော်နောက်တနေ့ကျတော့သူညီမလည်းအကြံကုန်ကလုံစားချက်နေမှာပေါ့နော်အဲဖုံဖုံက
လာယူမြို့တော်ခမ်းမမှာတရားတော်ဟောဒီတရဏဂုံအကြောင်းဟောတာလူသေးခဏ်ဒီကျရင်တရဏဂုံရုပ်ဖတ်ဖို့အကြောင်းဘုံပြောတဲ့ချိန်အဲတရဏဂုံယေရှုအကြောင်းတွေပြောတော့သူညီမအဲ့ခွေလေးရလာတယ်အဲ့ခွေလေးနဲ့အမရေဒါလေးတော့ဖွင့်ကြည့်ပါဦးဒါတောင်တန်းသန္တာပြုဆရာတော်ဒါမြန်မာလိုဟောရတာအမနားထောင်ကြည့်ပါရိုးရိုးလေးပဲဟောတာအမနားထောင်ကြည့်နော်ယင်တိတ်တိတ်နဲ့ပေါ့လေပိတ်ချိန်များပိတ်ခိုင်းပါလေပေါ့နော်အဲ့လိုယင်တိတ်တိတ်နဲ့သူ့အမလာဖွင့်ပြတာမနော်ဒါဝမ်နော့ငင်းလိုက်ခက်တလားစုစုခမဆောင်ခက်ပါဇောဟောဖိုင်မန်ဒီလာရှို့အမပင်နငှထုံသွေးအင်းလဲနေပင်စောရှာစုခမဟောဖိုင်မန်ေငခက်မေဒါပင်နငှဟောနဲ့ယင်စဲထုံသွေးအင်းလဲနဲ့စဲခွန်းမနဲ့စဲပိတ်မလနဲ့ဖူရနားထောင်ကြည့်တယ်သိမကြပါဘူးဒီစရာအတန်းနဲ့မဆိုးပါဘူးဖုံဖုံတော့အမှန်တော့နည်းနည်းတက်လာပြီနော်သူညီမလည်းယင်တထိတ်ထိတ်နဲ့ဘယ်ချိန်များပိတ်ခိုင်းမှလဲဆိုရင်နားထောင်ရင်နားထောင်ရင်နိုင်ဝဲတော့ကြောက်စင်ကက်ဆက်ကကုန်သွားရောနောက်တစ်ဖက်လန်အောင်တယ်အမေဖွင့်တင်ဖိုင်လဲဆိုတယ်နော်ချင်းကြောင်းနဲ့လီထောင်မလဲထောင်ငါရေလူနဲ့စဆုကမ္ဟိုမာယုတ်ခွင်းမရင်နော်နည်းနည်းပခုံးလေးမြောက်အေးအဲ့စနားတော်နှခွေဆက်တိုင်ဟောတာလေအဲ့နှခွေစင်ဘုံကနှစ်နိုင်စာဟောတော့မြို့တော်ကမ်းမှပါဆိုတော့သူပြီးအောင်ထိသူနားထောင်တယ်အေးဆရာတော်ပြောတာလို့အင်းနားထောင်ရကောင်းပါတယ်ညီမရေဆရာတော်ပြောတဲ့အတိုင်းပဲလုပ်ရမှာပေါ့စင်အဲ့သူကဆရာတော်အတန်းတော့မဆိုးဘူးသူအဲ့လိုမြောက်တာပေါ့နော်တခါတော့ကမန်ကောဘာနိုင်ပင်ကင်းစာနဲ့ကအချင်းစချန်တဲ့လီထောင်မှုနဲ့ဇောကောကညာတကာကောင်းကညာဟောတခီကိုင်ကကကျင်ခေါနေဆင်မညာအိုးနေပင်စုခမ်းခါနောနေအဲဇဲအိုးတနာဇောခိုင်ယမ်ထမကျေမလခခကျက်နခါနေတကမတယောက်လမ်းမှာဒီထမင်းဆိုင်မှာဗောခီးထွက်ရင်းနဲ့အဲ့မှာတော့ကြုံတော့တကမတယောက်ကအေးအဲ့ခေတုံးကကက်ဆက်ခေပဲလीနော်သူကအာရှင်ဘုရားဥဒုခမိန်မဟုတ်လားဘုရားတဲ့ဟုတ်တယ်တကမလားအရှင်ဘုရားအရှင်ဘုရားတပည့်တော်ဟာလीအရှင်ဘုရားရဲ့တရားကိုအမြဲတမ်းနာတယ်ဘုရားဆိုကိုယ်တရားဟောခါစားဆိုကိုတရားနာဆိုစိတ်ထဲမှာဝမ်းသာတာပေါ့နော်ကြိတ်ပြီးတော့ဝမ်းသာတာပေါ့အဲ့လိုနဲ့ရှင်ဘုရားတဲ့ရှင်ဘုရားတပည့်တော်တပည့်တော်အမြဲတမ်းနာတယ်တရားကိုလေတဲ့ဘာညာကသူပြောတယ်နောက်ဘုန်းကနှုတ်လွန်ပြီးတော့ဘယ်ချိန်မှနာတော့တကမလို့မြောက်ဟောထုံခောက်လာလားနဲ့အဲ့လိုသွားမေးကြည့်တော့ရှင်ဘုရားတဲ့ရှင်ဘုရားကိုတပည့်တော်ရှင်ဘုရားရဲ့တရားကိုတပည့်တော်ကညအိတ်ခဏီနာတယ်ဗျာทําเมื่อจําตินนอนค่ะอ้อเจ้าเนี่ยพอเพียวไอ้เฉยมานายอ่ะตรงซะရှင်พยาเอ้ไอ้เฉยมานาได้เฉยๆพ่นไล่ขณะนี้เนี่ยไอ้เปี่ยวตัวเลยดิกูอ่ะประคองเหมี่ยวไม่รู้สิดิเปลี่ยนชะไล่ย่อให้ได้อังอยู่คงมาขึ้นไม่ขะไปเลยย่อไก่แอ่เนี่ยหูชวยตะทีมาเอ้ก้าววีเด้ญีมาเย่เด้ဒါဆိုရင်ဆရာတော်ပြောတဲ့အတိုင်းပဲငါတရဏဂုံရွတ်မယ်ဆိုရင်သူကရွတ်တာကျွတ်သူညီမလည်းအားပေးတာပေါ့ရွတ်ပါအမရဲ့ကျေးဇူးများပါတဲ့ဘာမှခက်ခဲတာမှမဟုတ်တာဆိုပြီးတော့ရွတ်တယ်ညီမနေရာဆုံးဗုဒ္ဓံတရဏကိစ္ဆာမိတမဏကိစ္ဆာမိတန်ငါရှိနေရွတ်တာပေါ့နော်ခါဆောင်ကဘီနောင်ကလောဆရဏဂုံတည်းကအေးရွတ်ဖတ်တဲ့ချိန်မှာဝေဒနာတိုင်းနာတဲ့ချိန်ကျတော့တတိယမေ့တော့ပြန်ဆဲပြန်ရောပုံစံမှခွန်းလာကွမ်တဆင်တဆင်အမရေအဲ့လိုမဆဲပါနဲ့ဘေးရလေကြားသွားရင်မကောင်းဘူးခလေးတွေတော့မှရှက်ကုန်ပြီအမအဲ့လိုမျိုးမဟုတ်ရုပ်တွေရှောက်ပြောတော့ခလေးတွေကအိမ်ပြင်းကိုမထွက်ရတာအဲ့လိုကြီးလားတဆင်ငါမဆဲတော့ဘူးနော်ဆိုတော့အမလေးနားရနားရညီမအားပေးတယ်အမရေနားရချင်းလဲတရဏဂုံလေးယူလိုက်ပါလားဟောညီမတော်တာပြောရမှာပါနော်တရဏဂုံယူလိုက်လေအမရေဆိုရင်အဲ့သူလဲပုစီပကောလတ်စရဏဂုံလာပင်နငရရေလာနေနေအကရင်လာလေအဲ့နားရချင်းလဲဒကမလေးတရဏဂုံရွတ်တာငေသံပေါင်ငိုပြီးတော့သူရွတ်တာပုတ်တက်တက်တန်ကြီးဆယ်လေးအဲ့လိုကသူရွတ်တာညီမလေးရွတ်ပါအမရေရွတ်ပါကိစ္စမရှိဘူးသူများဆဲတာမှမဟုတ်တာအမရေရွတ်ရွတ်စင်ညီမနေလုံးငိုပြီးတော့တရဏဂုံရွတ်တာအဲ့လိုရွတ်ရင်ရွတ်နေလေနောက်ပိုင်းအလေးကျင့်ပါသွားတယ်ဒကမလေးအလေးကျင့်ပါသွားတော့မကြီးတော့ဘူးနော်ကင်းစာယောဂတရောဖြစ်နေသူမကြီးတော့ဖြစ်နိုင်ဘုရားကြီးဆံပြီးတန်ကြီးဆံပြီးသေကဏီတိတရဏဂုံပဲရွတ်သွားတယ်တော့ထင်မန်ဘောจําတဲ့တိုင်မလို့ဆံကုန်ရင်တိုင်ကွာအဲ့နေအဲ့တကမှလည်းဆုံးသွားတယ်နောက်ပိုင်းအဲ့နောက်တပတ်လောက်ဖုံဖုံနဲ့လာရှုပ်ရောက်တော့သူညီမဖုံဖုံစီတကူးတကလာပြီးတော့ဂျေဇုတင်စကားလာပြောတာအရှင်ဘုရားအရှင်ဘုရားရဲ့
ဒီတရဏဂုံတရားကြောင့်ပေါ့လေအဲတပည့်တော်ရဲ့အမကအဲ့လိုဖြစ်သွားတယ်ဗျာတေသွားတာတောင်မှမကြီးမညူပဲနဲ့မျက်နှာလေးကပြုံးပြုံးလေးနဲ့တေသွားတာဗျာဟောတရဏဂုံဆိုတန်ဖိုးအဲ့လောက်ရှိတာမရှိဘူးလားပင်နခာတိုင်ကနေမလို့စရကုန်ဟိတိုင်ကိစုစရှာဟောနေနာမန္တန်ယုံခာဩနေပါကောဝဇနေလေစရနကုန်နန်မန်မီကခန်ယပွန်တာဟောမန်လီဟောလို့ဖึกไว้ก็ဖึกไว้ก็มันก็มันจับใจเฮาก็ဖึกรอดไว้มันก็จับใจเฮาก็ตันมาหมดแล้วก็เฮาก็รอดสิสิอเมนั้นหยุดไหนปูกาวน่ะดีนี่กาวในเฉิงกามาเฉิงชื่อในเฉิงกานี้มาอเมนั้นหยุดไหนตัวအာစိဏကံဖြစ်သွားမှာ။ဘာဖြစ်သွားမှာလဲ။အဲအာစိဏကံကအာကြီးသွားရင်လေကိုယ်အတွင်းဆိုရင်လက်ဆုပ်လက်ကင်ရှိသွားတာပေါ့။တေခံနီးကြတရားအားမထုတ်တတ်ဘူးဆိုရင်လေပူစရာမလိုဘူး။တရဏဂုံကကိုယ်အတွက်လက်နဲ့ကောင်းရှိလားမရှိဘူးလား။အဲအဲ့ဟာလေးဆုပ်ကင်နိုင်ဖို့အတွက်ဆိုရင်ဒီချိန်ကစပြီးတော့ဒါနေ့တိုင်းအမြဲတမ်းလိုလိုရွတ်ဖို့မသင့်ဘူးလား။ဟောယထာစီနေမယ်မြောက်ယထာစီနေမယ်အကားစီးနေတဲ့ချိန်လေးအားတဲ့ချိန်လေးเนาะအမြဲတမ်းပုတ်နေမယ့်အစားပေါ့လေသရဏဂုံလေးလည်းရွတ်ပါအောင်ပုတ်ရင်လည်းရွတ်လည်းရပါတယ်မရဘူးလားတစ်ချက်ပုတ်လည်းပုတ်တဲ့သရဏကိစ္ဆာမီတစ်ချက်ပုတ်လည်းတမန်သရဏကိစ္ဆာမီသုံးချက်ပုတ်လည်းတန်ခါသရဏကိစ္ဆာမီပုတ်ပေါ့ဘာမှမရွတ်တဲ့ဆိုင်ရွတ်တာအကျိုးမများဘူးလားအဲအဲ့ဒါလေးအားပေးချင်တာပါဟာပါဟာမခီယထာရကပတ်ဆင်ရောเฮียงเฮียวนะเสนะสุบนะวาสนะกุมปุจับซบซับปากเฮาก็เฮาก็มีติยิปติกรรมบุญตาเฮาเนี่ยมันก็เข้มน่ะนะคะปีตระนกงเจ้า2010ตรงอ่ะเนาะ2010มาไอ้2010ตรงอ่ะที่2005ก็ซะไปแล้วพุ่งๆตานาปิ๊กพี้จั่วล่ะโอ้ชั้นบีกระฉิมบีอกงจั่วတော့ก้าเลยไม่กองวูลั้นเลยไม่กองพุ่งตะท้องท้องเนี่ยตั๊วล่ะအဲ့ဖုံမုံလေးရှူရမှာများတော့ဖုံဖုံကဒီနှကောင်းကနှာပိတ်တဲ့ထိတ်ကနာယောဂဖြစ်သွားတာတရားဟောနဲ့နှကောင်းတန်လေးတန်နှာပိတ်နေတဲ့အတန်ပါနေတယ်အဲကြောင့်ဆောင်ငင်ဟာဟောတလားကွာကွမ်ကူမုံဖုံမုတ်ခေါခုလန်တန်းကောမလီကားကောမလီဖုံမုတ်ကောခေါနေခုလန်နဲ့တန်းနေလိုက်ကပါဒီမုံခေဆောင်ငင်ပါရှိနေ2010ကျဖုံဖုံဒီအဲမန်စီမှာပေါ့နော်မန်စီမြို့မှာဘုံတရုတ်ပြည်ထဲကယူနန်ပြည်နယ်မန်စီမြို့မှာဘုံဒီနှာခေါင်းကို operation သွားလုပ်တာနော်သွားလုပ်ပြီးတဲ့ချိန်ကျတော့သူတို့ကသူတို့နီးပညာလည်းကောင်းပါတယ်ဒီ operation လုပ်တာအရင်တော့ဒီအပေါ်ကနှာခမ်းသားသူအကုန်လုံးဒီအသွင်းသားသူခွဲပြီးတော့အဲ့မျိုးလုပ်တာအခုကျမလုပ်ဘူးသူကဒီနှာခေါင်းကြီးကိုသူတို့ကဆေးသမျိုးနဲ့လာတုပ်ပေးတယ်ခေါင်းဖာနော်မန်စီကဖာတယ်နော်เขาอียามาตาเหมือนคุณหลังเขามันเหยียบมาเหมือนจนคุณหลังไอหมูปิ้งไอเซลล์เลนได้เช่นนักเขาอยากป้วนอะไรปาเจลูกเว้ยนะโหเว้ยจีลูกเว้ยนักเขาอยากป้วนอะไรเขาอยากเจตัวอะไรตัวไอกวินเลนได้หลับเท่าไอมาเอเวอร์ชันลูกแต่ต้องเซงามันนี่เราจ่าไอเราปีตาเนี่ยตัวที่ทงซีเย่แต่ช้าอนาเจซีเย่ไอมาในเย่เราที่อายุปัตตินันนักนักเพศลงไปทางไหนด่าเขาก็อึดไว้2วันน่ะไอ้แอปี้တော့သူဆွဲထုတ်တဲ့ချိန်ညာတော့ဒီနှာခေါင်းကကောင်းသွားတယ်ထပ်ပြီးတော့ဆေးကျင်းစရာမလိုတော့ဘူးတစ်ချက်ပဲကိုယ့်အကူပဲဒီဆားရည်နဲ့ပဲဒီညစ်တဲ့ဟာလေးနဲ့ဆေးလိုက်ဒီဘက်ဆေးလိုက်ဆိုင်ကိုယ့်အကူပဲဆေးရတယ်ဘာမှစက်ချင်းနာချင်းမရှိတော့ဘူးအဲဆေးသွားကုက္ခန်တဲ့ချိန်မှာအဲမူရင်ဆိုတဲ့ရီစိမ့်ဆင်မတစ်ယောက်ကသူကစိတ်ကောင်းတယ်သူကအမြဲတမ်းလာပြီးတော့ဘာလို့လဲဘာလို့လဲလာမေးတယ်ဒီစားစရာအသီးလေးတွေပဲလာပို့ပေးတာဘုံဘုံကိုအဲ့လိုနဲ့သူနဲ့ခင်သွားတော့သူလည်းဖုံဖုံနဲ့တပည့်တော်ကိုတရားစာသင်ပေးပါနိုင်မော်ရမှုရင်းမှန်ကမှမှတ်စာအခလေးကွမ်းဝိုင်ဖလားကွမ်းတလားနဲ့ဇောကဆောင်းမှန်စရကဘုံလည်းတရဏဂုံ၃ပါးသူ့ကိုသင်ပေးလိုက်တာနော်သူကလည်းတရုပ်စာနဲ့ရေးတာပေါ့ဘုံကဗုဒ္ဓံတရဏံကိစ္ဆာမိစေသူလည်းတရုပ်ဆံနဲ့ရေးပဲသူ့အတူယူဖတ်တာအရှင်ပြန်တပြီးတော့ယူဖတ်တာဟုတ်လားတဲ့သူယူရတာဟုတ်လားမဟုတ်လားတော့မသိဘူးပူတန်တလနာကိစာမိတို့လို့ယူတာရတယ်လို့တမန်တရဏကိစာမိတန်ကန်တလနာကိစာမိတို့လို့ယူတာအဲသူလည်းအေးအမြဲတမ်းယူတကဤစိမ့်အဲ့ဒါကောင်းတယ်ဆိုပြီးတော့သူလည်းဆိုင်ရောင်းရင်းရောင်းနေသူအဲ့ဒါယူနေတာတရုပ်မတရုပ်ဆံပေါ်မှာဆိုင်ရောင်းဆေးသူ့ဆေးတွေလည်းရောင်းကောင်းလာတဲ့ရောင်းတဲ့ဆေးပစ္စည်းတွေရောင်းကောင်းတယ်သူ့အထည်ပစ္စည်းတွေရောင်းကောင်းတယ်ကျေးဇူးတင်ပြီးတော့ဖုန်းစီလာတာ။ဟောစုဖူး
谢谢，今天吃的那个非常非常好，不要了不要了，啊，我天天说吃的那个不单单给说，我天天说，我说大高呢的有的，等你家了，我说老古弯弯哇，开个开里嘛，等你家了，都加 accident 片的，加呀叫来加多了，都加来对对哩，都古龙来对对哩，喏，叫他妈的看那个对对哩。叫他领家到了，困了半夜把老领到了，家里迷迷浪糊，喏，哎嘛，都，对，家领领都对你来的，都来这天嘛，不等那个啥米，等那个啥米药呢，领家到奥体药到了，刚病嘛，搞到身上工病个七号八号，飘到滚回温了，刚个配没感理，不能个，家里也到了请家了，大家陆陆续续喷他来的，哎，那都哎那特别多，都啊。เอากันเลยนะออดาบอกเจ้ามีก็ตัวออดาบอกงั้นโอเคป่ะโอ้เนี่ยตุ้มย่าย่องละละเกบ้ามันไม่จูมาเปรย์ตัวเลยเนเน่เลยตัวปนมาตัวบ้ามันจูมาเปรย์แอนเนี่ยตัวพงศิเปลี่ยนย่องตัวติดตอนนั้นก็จังตัวเปียวเลยเออมันกลางปีนก็มันหักเกี้ยงหางขึ้นมาแล้วจ้าไอ้สนนักงในเขี้ยมเออมันก็ลอดที่ดีก็ตัวจูซาไปด้วยหยุดแต่ตอนนั้นก็ยุ่ยตอนนี้จ้าตัวทำไมไม่เปลี่ยนนะตัวมีอุตส่าห์เด็ดตัวทำไมไม่เปลี่ยนไปแล้วตัวทำไมเปลี่ยนนะตัวพุทธันตระนังกิสามีตังตระนังกิสามีตังระนังกิสามีเนี่ยไอ้ลูกทำไมไม่เปลี่ยนนะตู้ยาวจ้านี่สอนสิมาเจนกิสามีกิสามีตู้ยาวจ้าตู้สวยแม่นี่ได้กิสามีกิสามีเนี่ยบาปย้อนนี่ได้ร้องนะตัวอะไรเปล่านี่จะต้องสมอสิ่งก็สุขุยเฉียวกึ่งว่าไปฟัวเทียนไปฟัวตัวไอ้ลูกดาพยาสาลูกพูดงั้นแต่ไม่ได้好啦งั้นเอาเลติไม่เอาเลติไปแล้วเอาลิเมียนเนี่ยเปลี่ยนเต็มไปละผงขึ้นสอนมันผงท่ามันเมื่อวายังไงเออความพระเออจะฉาสอนมันกับผงขึ้นสอนมันผงก็ว่าเนาะตอนนี้จะรอมูยังยิ้มสิงอ่ะผงสียาวละเลยลับย้อมยาละตู้ยาวยาจ้องเชื่อมยาเลยเดวิดรอมิวตาเลยตู้เล็กตระหนักงยุบไปพิยาเลยไอ้ก้าวหน้าบ่ลูกตู้อะไรเชื่อมพิยาเลยแพ้ตัวใหญ่เลยหยุดเลยเจ้าค่ะมันกระโดดไพ่ก็ว่าพุทธังจันนังกิสามีแต่มันจันนังกิสามีว่าไหนคะเนี่ยว่าไอ้บาปี่เลยยุโรยาเลยเขาได้พุ่งยาเลยพี่ตัวมีอีเมียลาเลยเลยเจ้าค่ะเจ้าเชื่อมันกระโดดสนนักงงไอ้โดดไพ่มันก็เมียดมันนำมือข้ามพิษข้านอนเนี่ยไปยังเก่าวันไหนนะบ้านที่บ่าวโลยุดาเก้ามาได้เลยนะแต่ยังยุพัตตาแต่เลสีเดมิวบ่แต่บ่บอกเลยเนาะยุบพัดเนี่ยมาเลยภาษากับยุบพัดยงเนี่ยไม่ยากสิ่งเดียวมาเลยแต่ยงจริงๆเนี่ยที่เวทีย้อนปูปีรอมาลินเนี่ยพูดละเฮ้ยแต่ยังตระหนักงงสุราค่ะผู้นับตาด้วยแต่อิมดัมมาอากูเสียสิบปอเนาะผู้นับตามาห้องเลยยุโรยามาเลยกูต้องเงินเลยด้วยเลยแต่เลยยุบไปตุลุกแค่ด้วยเลยแต่เลยยุบปอมีอะไรตุลุกด้วยจูสีตัวมาบ้างเนาะบ้างมาเลยเออมะม้าว่ะอูดาลีสิทธิ์แท้ยุบบ่ตัวเนี้ยมันเตียยุบไข่บ่เนาะปาตาชาเลยย่ะเราถ้ายุบลุยะเด้ถ้าก้าวเน่ถ้าซีบวายเล่ตะเด้บัญญาจำใหม่เล่ก้าวเน่เปียวลุยะบ่ได้มะม้าว่ะอูมาเหรอล่ะเออหางยาไตก็ห่มซื้อพุทธภาษาก็ซะคอลอดก็มันเวหังแค่หมู่มันก็มีพรลีสรณกงนี่เออมันเป็นเครื่องสรีตาเฮาเนาะสะดุฐะซีย่ะเราโทสิว่าซีเลยโทสิตระยายาหมายสิเนี่ยเป็นยายาซ้ำเนาะยายาซ้ำในสมเหมือนจังหือเนี่ยเป็นตาดิเฮ็ดวิปัสสนากรรมฐานเนี่ยทูซีจะรอบาเนี่ยดูเลยสุดอ๋อที่วิปัสสนาเตียอาทุตานเนี่ยดูเลยภาวนาว่าเลยภาวนาเตียอาทุกยาละเอร่าวิปัสสนาเตียอาเวอย่างที่ซีจังพยองยังอุมาทูที่อาดการมาดีนิมกังโลสิกันตัวเลยเนาะเสี่ยวงะกูเยโยกะอาจารย์ซิซี้จีพี่รออะคะมยาซีต่องมะล่ะซีโทมะล่ะโลชอยส์ไปยังมะตออะภิ่นไปหาวอยู่เลยซีโดมะโทจิมซีโดตึกมะโทจิมนามาจอกเด Facebook เดมาตุ่ยบะเลยเสี่ยมะลีรีเนาะนัสมะลีรีตูมะโทไปจอกตาโทเลยตูโดโทได้เลยจะเดมะน่ะชิ่งนี่ล่ะอย่างทูซีเจ้าอย่าได้หรือเรียกไม่เจ้าเวลา injection จนตาเจ้าได้หรือเรียกเลยด
ီတိုင်းပဲတရားအားထုတ်ပါဝိပဿနာတရားအားထုတ်ပါဆိုရင်လူတွေကသိအားမထုတ်ချင်ဘူးထိုးစီကိုကြောက်တာအဲ့ဒါမကြောက်ရဘူးเนาะဝိပဿနာတရားဆိုတာတကယ်တမ်းညတော့ခက်တံမဟုတ်ဘူးเนาะမကြောက်ရဘူးဟာပါအဲမန်းဆူနေဘွားဘွားဒီဟုံးညာဒီကဆမ်ခင်မောယမကုတ်တွေးစူရကင်းညာဒီဆမ်ခင်မာနေခက်ကင်းညာခက်ခင်းနေဆမ်ခါနေကံလေဝနာမကိုခင်မကိုနောကမန်ကိုခင်မနန်ก็โกตะลาโกไลหิตนังตะลาวิปัสสนากรรมฐานเฮียงบ่นังตะลากรรมฐานมันซำจิบนั่นน่ะโกจิบนั่นน่ะอะดิเดมันกรรมฐานนี่มันสิอันเฮาได้ไลโกมันเป็นอันเฮาโดไลฝึกไว้วิปัตตนาเตยาสุดาก็ตาลิจิยะเมอะยาบาตะเนียภิญเปียวหินดอวิปัตตนาเตยาลุจูซาอาถุเดสุดาก็ตะเนียภิญเปียวหินดออะสีลิจินดาบาบาลุนะเลလူတိုင်းလူတိုင်းကသေဖို့ဆိုတာကမလွတ်ဘူးလေလွတ်ပါမလားအဲတနေ့မဟုတ်တနေ့စဉ်သေနေ့ကဖြည်းဖြည်းနဲ့နီးလာလို့ချင်းညာကောအလေးချင်းလေးရှိထားမှဒီဝိပဿနာတရားအားထုတ်ထားမှတော်ရကြမှာပေါ့ဝိပဿနာအကျိုးတွေလည်းအများကြီးပါပဲဥပမာဒီလာရှိုးကတက္ကမတယောက်ပေါ့နော်တွန်နန်းအီခင်းတဲ့သူကနှလုံးသွေးကြောကျန်ယောဂဖြစ်တာဝိပဿနာအကျိုးနော်ปานังอีกินเนี่ยมีคิงมองมันแสงลาชิวเนี่ยมันเป็นลมหัวใจเก็บเนี่ยมันมาเข้าตราดีสองเขาพวกมึงสิมาไอ้วาดวินต้องลาบัดลงยักษ์เวชมาชีวีแต่มาพวกมึงใช้ยัดเรียนสกันพูดนะตัวลาเวนนะไอ้เช่าเย็นเมียวนี่มาตัวเปลี่ยนพวกขึ้นตองเนี่ยถึงได้หกมันมันมาย้อนมือสอบถามมือหางพระเจ้าเปลี่ยนมาโดนถามมาอาเทวีรศรีดูเล็กกงการนี้บีพีอาร์เนี่ยနော်နှလုံးသွေးကြောချင်းယောဂာလည်းဖြစ်တယ်ဗျာယင်အောင်ယင်ပတ်တယ်လည်းစူးအောင်နေတယ်ဗျာတပီတော့ဆေးကုဖို့အဲကိစ္စရှိတော့တပီတော့တရားစခန်းထွက်ခွင့်ပြုပါဗျာလို့ပြောတာဘုံဘုံကအဲဒီနေ့တော့မထွက်နိုင်အောင်လို့ဒီညတရားနာပြီးမှပဲနေပြန်ကြမှာဆုံးဖြတ်နော်မင်းနဲ့တည်းရေဘုံဘောက်ထောင်တလားခံနေဘုဇောဟောရောက်ခဲအောင်ကစုံငယ်အောင်ဘုံလည်းအဲ့နေရာတရားအကြောင်းဟောပေးတာဒီဝွကျွေးဆိုတဲ့အကြောင်းလေးဟောပေးလိုက်တာပေါ့လေနော်ဝွကျွေးရှင်ပေးဆက်ရတဲ့ဆိုတဲ့အကြောင်းလေးခန္ဓာကိုယ်နဲ့ပေးဆက်တာကတစ်မျိုးညာနဲ့ပေးဆက်တာကတစ်မျိုးဆိုပေးဆက်ခြင်းနှစ်မျိုးအကြောင်းဟောလိုက်တာအဲဒီကမ္မသဘောပေါက်သွားတယ်ဆောလာတော့10နာမိမိ2မျိုးအော်တိုခန္ဓာ side 10မျိုးနှင်းအောင်ညာတလား side 10မျိုးနှင်းဟောတဲ့အောင်နဲ့ side 10နဲ့ဟောမန်ပေါ့ဆိုင်နောက်နေ့ကျတော့တပိတော့မပြန်တော့ဘူးဖရားရှင်သူတရားဆက်အားထုတ်တယ်ခံမောမင်းစုနံတလားအဲ့တရားအားထုတ်တဲ့ချိန်ကျတော့သူ့ရဲ့ဒီဟတ္တယပေါ့နှလုံးလို့ပြောမှာပေါ့နော်ဟတ္တယဘုန်းကြီးတို့ဇာတ်ထဲမှာတော့ဟတ္တယဒီမြန်မာလိုပြောတော့ဒီနှလုံးပေါ့ဒီအသေးနှလုံးကနော်အောင်းပြီးတော့တယောက်ယောက်ဆုတ်ထားသလိုပဲသူအဲ့လိုခံစားရတာအဲ့အလုံးကြီးကလေတပြေးပြေးတဲ့ဒီဗာကျဲ့ဥငယ်လုံးလောက်အဲ့လောက်ဖြစ်သွားတယ်တာလေးမာမာမာပြီးတော့အပေါ်ကိုဖီအပေါ်ကိုတွန်းပြီးတော့တက်လာตัวเนี่ยอมลีอะเตเรชูลงไม่เอางาตีรถมาเว้ยตีรถมาเว้ยตัวอ๋อด่าเลยงาวุบไปนี่มาวะงาตีรถตีเลยตีบะซีเตียไทเว้ยตีบะซีเสร็จตัวไอ้หลุส่นน่ะบ่เออมาโหจังนี่กับกับเหมือนซึ่งไข่ไก่แกนี่ก็ทีออกมาจอมหลอดคองเลยจังถุยเจอเอาลูกติดตายเอาติดตายเอามันกว่าตายก็ปล่อยตายล่ะตัวเลยส่นไล่ตานะเตียอ้าทุเสร็จณซงจะတော့ส่นยาละรีนองซีจินซะส่นเปียตาโอ้บาเว้ยผิดๆเตียไทเว้ยเสร็จตัวท้าไล่တော့ဒီအလုံးကြီးကလေဒီမထင်မှတ်ပဲနဲ့ပါဇက်ကနေလားဘယ်ဟာလားမသိဖြုတ်ကနေဆိုရင်ထွက်သွားတယ်အဲ့လိုဖြုတ်ကနေဆိုရင်သူကလည်းလန့်ဖြန့်ပြီးတော့တကောလုံးနဲ့ရှင်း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 ဆိုရင်ဖြစ်ပြမှုတွေတကောလုံးမြင်မြင်တော့ခန္ဓာကိုယ်လည်းပေါ့သွားတော့အဲ့ချိန်မှာဒီဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဆိုရင်သူကချုပ်ငြိမ်းသွားတော့အဲ့လိုပေါ့ပေါ့ပါပါဖြစ်သွားတယ်ဘုရားမာကနေမှကန်ကန်ကန်နေတေဟင်းမောက်နှင်းနိုင်ပိုင်းစနေတနိုင်ကျော်တော့သူအဲ့ဒါအောင်းရတာနော်ခဏလေးပြောတာတော့ခဏလေးဟိုကအလူလေးခံနေရတာတနိုင်ကျော်ကျော်တော့နော်တနိုင်ခွဲတော့သူအဲ့လောက်ထိဒီအလုံးကြီးဆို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 းပြီးတော့ပြုတ်ကနေထွက်သွားတော့သူကသတိလစ်သွားတာနော်အဲ့မနော်လွမ်တော့ကဘယ်ဟူမစမ်းကတော့ဒေါ်တန်ခင်းရဲ့ကအဲ့မှာလည်းသူပြန်ပြီးတော့အဲဖြစ်ပြတွေပြန်ဆုံဆုံဆုံသွားအဲ့လိုဖြစ်သွားတော့အဲနောက်ကျနေကြရှင်ပြားတဲ့အဲတပိတော့တရားကတီလို့တူဖြစ်ပြီးအခုဒီနှလုံးကလည်းမနာတော့ဘူးပေါ့လေအဲဟိုစက်ခံလိုက်ကောမင်းကြေပါငါကလီရကုတတိအဲ့ဒီကမှနေကောင်းသွားဆေးလည်းတောက်ဆင်မလို့တော့ဘူးဒါတရားဆေးပေါ့ဗာဆေးလေအဲဒါဝိပဿနာဆိုတာတကယ်လုံရင်တကယ်ရတာပေါ့မရဘူးလားအဲမှာဝိပဿနာတရားနေဘုဟိတေနေကောမင်းကလိုက်တေဆန်လည်းဟောက်စွန်းလိုက်တေဟိုင်ခေါင်း
ปันข้าวยามันเลยเหทำฮิตเซนตังมันหมันเมียนเหหมอไว้วางเสยบนไหนได้ก็วิปัสสนาตราไหนมันเป็นยายาซ้ำวิปัสสนาตรียาสระกะตาทูซีบ่เนาะทูซีมันจะออกจากมาในการกู้ด้วยเพราะว่าด้วยปูวิโรสิชายาละบ่สิมชาบ่นะอย่างนั้นดีในพงศ์โตตียาตียาซีบ่ป่าซีเลยอปูรีเลยตาเตียาဆိုတာတကယ်တမ်းပြောရင်တော့သူကမဟာဖြည့်စည်ကြီးပေါ့မဟာဖြည့်စည်လဲနော်ဒါအကုန်လုံးတောကတွေပူပင်တောကတွေအကုန်လုံးဖြည့်စင်နိုင်တဲ့ဆေးဆိုတရားဆေးပေါ့ဟိုကိုခစ်စားနေတဲ့ကော်နီယာဆိုတဲ့ဆေးလိုမျိုးမဟုတ်ဘူးဟမ်သူကဘယ်လိုဆိုထားတယ်အသေးကွဲရင်ပါတော့ပြောက်တယ်ဆိုတဲ့ဆေးလားတတိယမျက်ရည်မလဲတဲ့ဆေးလားတရားဆေးနဲ့ကိုယ်ပြောက်ပါတယ်နော်တရားစီကဒါအာကိုရဆုံးကဗာစီလဲဆိုတော့တရားစီပဲဗာစီလဲဟာစီကရှူစီရှိမယ်လိန်စီရှိမယ်သောက်စီရှိမယ်ထိုးစီရှိမယ်ဟောမြတ်စွာဘုရားရဲ့တရားလဲနာတဲ့တရားရှိမယ်ယူဖတ်တဲ့တရားရှိမယ်ကြင်ကြံတဲ့တရားရှိမယ်ပွားများတဲ့တရားရှိမယ်လေးမျိုးစလုံးသုံးရမှာတစ်မျိုးတည်းသုံးလို့မရဘူးဟုတ်တယ်နော်ဟောမိုးကုတ်ဆရာတော်ဘုရားကြီးဆိုသူကယဟန်တာဖြစ်တယ်ဒါပေမဲ့ဆရာတော်ကအမြဲတမ်းပတိစိတ်တယ်ပတိစိတ်တယ်ဆိုတာဘုရားကုံတော်ပွားတာယဟန္တာဖြစ်ပြီနော်ဒါဘုရားကုံတော်ပွားသေးတယ်ဆရာတော်ကြီးမန်ဒီမန်လင်းဆရာတော်ဘုရားကြီးတို့ဆိုအဲ့လိုလုပ်သေးတာနော်လေဒီဆရာတော်ဘုရားကြီးဆိုဘုရားကုံတော်တွေပွားသေးတာသူကတကယ်တရားသမားတွေတချို့ကတော့ဝိပဿနာလေးပါလေးနည်းနည်းလုပ်တော့ပတိစိတ်တယ်ကိုအထင်သေးတဲ့ပုဂ္ဂိုလ်ကရှိသေးတာဆေးဆိုတာအမျိုးမျိုးရှိရလေသူ့နေနဲ့သူတော်အောင်သုံးရမှာပေါ့သဘောပေါက်တယ်နော်အမအီယာမန်မီစီမြို့နော်ယာနုံယာတာယာကင်းယာဆမ်ในตลาดก็มันมีตลาดถ่อมตลาดหลอดฮอตลาดแกงกําตลาดเพเดินภาวนาเฮาก็รู้จักดังสีมิ้วอันเลยสั่งถูกตาเฮาก็เจอกะมันก็เป็นพุ่นดาพรลีเฮาก็มื้อนี้ในข้าวยามเฮามาฮอตลาดก็มันก็กลุ่มทวนตะไหนเอาทีนี้พุ่งอีเตียสีอาจารย์ပြောดาเลยตลอดเส้นลงลงบ่บีเฉิงโง5นาที10นาทีแล้วเฉิงไปมาอารมณ์เซมินิลาเตียไทยมาเมตระนกုံยุบขึ้นในปกโกตระนกုံยุบบ่เนาะทีนี้တော့อธุอนเนี่ยเว้ยปิฏฐญาณอารมณ์พุทธันตระนกิสสัมมิตมันตระนกิสสัมมิตังกันตระนกิสสัมมิทุติยัมปิตติยัมปิเนาะพุทธันตระนกิสสัมมิตมันตระนกิสสัมมิตังกันกิสสัมมิเอรายีเว้ยตระนกုံ3มาเว้ย10นาทีတွင်ยุบพัดตระเสียจาบาสိတ်แท้มาแล้วยุ่งยุ่งจีๆเนี่ยยุบพัดจาบาเนี่ยอันกันรถฮอสรณกุงไงเนาะมันในข่าวดังก็ถึง10นาทีไหนอันกันรถสรณกุงพุทธังสรณกิสสามิธัมมังสรณกิสสามิสังฆังสรณกิสสามิทุติยัมปิพุทธังสรณกิสสามิทุติยัมปิธัมมังสรณกิสสามิทุติยัมปิสังฆังสรณกิสสามิตติยัมปิพุทธังสรณกิสสามิตติยัมปิธัมมังสรณกิสสามิตติยัมปิสังฆังสรณกิสสามิเอราเมดันยุบพับอาสิทธิ์ได้มาแล้วลีๆเนเนเนเชิงๆยุบพัดตะชาบาเจ้ามันไม่ตื่นเลยบ่ดีตระณกုံเจ้าไม่ยุบพัดอลิจินลียะตัวอ๋อเมียนั้นแหละยุบพัดสิขึ้นมาเลยThe brief of my dhamma today isthe head of my dhamma is dhamma medicine. Dhamma medicine. Yes, we have medicines, four kinds of medicine. The first medicine is we have to smile, take the smiles and cure our disease, our pains. Yes. The skin medicine is for rubbing. Yeah. We use the bumps and rub our skin.Rub to our joints and to cure some suffering. The third medicine is we have to taking medicine. No, we have to drink and some liquid medicine and some medicine we have to eat. No, we have to take the medicine. The fourth medicine is injection. We have to inject some medicine to our body like this. Like this.Four kinds of medicine. Our Buddha Dhammas also have four kinds of Dhamma. The first kind is to listening, to listening to Dhamma. If we listen to Dhamma, we got
many benefits of the Dhamma. We understanding, we have many understand of the Dhamma. So we have to listen to Dhamma. And the scan Dhamma is, we have to repeat it. We have to chanting like this. That's also, we have to repeat. The thought of Dhamma is, we have to practice. We have to abstain some bad deeds like this. The fourth medicine is, the fourth kind of medicine is, we have to practice light meditation. We should use four kinds of medicine. Also, Dhamma also like this. So now you repeat the three gems, Saranam, Buddham Saranam Gacchami, Dhamma Gacchami, and repeat it. You can repeat in your mind, and you can repeat slowly, about 10 minutes. เอาไม้ใส่บ้านเอาไม้เพย์บ้านห้องเราก่อนจะนั่นมาสิ่งที่พามามาด้วยบ้านเนี่ยตอนนักงงไปยงยงจีจีเนี่ยหยุดมาด่าพุทธบาทาด้วยกองทรงแต่และกันตัวบ้าตันบุชีทรงอายาแต่ละยินสิเทพีตอนนี้มา
အချိန်ပြည့်တော့ပါပြီ The time is over အားလုံးလိုက်ဆိုကြမယ်ဣတံမေပုညံဣတံမေပုညံအာတဝေခယံအာတဝေခယံဝဟံဟောတုဟောတုမေအမာကံမေအမာကံတပည့်တော်တို့ဤတပည့်တော်တို့ဤဣတံပုညံဣတံပုညံဤကောင်းမှုသည်ဤကောင်းမှုသည်အာတဝေခယံအာတဝေခယံအာတဝတယအာတဝတယလေးပါတို့ဤလေးပါတို့ဤကုံရကုံချောင်းဖြစ်သောကုံရကုံချောင်းဖြစ်သောအရဟတဖို့အရဟတဖို့နိဗ္ဗာန်ကိုနိဗ္ဗာန်ကိုအာဝဟံအာဝဟံရွတ်ဆောင်နိုင်သည်ရွတ်ဆောင်နိုင်သည်ဟောတုဟောတုဖြစ်ပါစေတည်းဖြစ်ပါစေတည်းအစီတံပတိတံတုံချံကိပ္ပမေဝသမိစံလူသက်ပေပူရံသူတံကပ္ပစံတော်ပနာယတောယထာအစီတံအလိုရှိသည့်အတိုင်းပတိတံဆုတောင်းပဒနာပြုတည်အတိုင်းတုံချံတရားကိုသာဖွေးရှံမြတ်လို့အာကိုလေးရှိကြကုန်သောအသင်းတိုင်းကတိုင်းကမအပေါင်းသူတို့ကောင်းတို့အားခိပ္ပမေဝလင်းမြန်စွာသာလင်းသမိစံသူပြည့်စုံစေကုန်တည်းသက်ပေကျွမ်းမဲ့အောက်တုံလုံးစုံကုန်သောတံကပ္ပကောင်းမှုမြင့်မြတ်သောအကျင့်စီတို့သည်စံတော်ပနာယတောယထာ35ရထွန်လက်ပြေဝင်ကဲ့သို့ပုလင်းတို့ထွန်းလင်းပြည့်စုံစေကုန်တည်းတာတုတာတုတာတုယံအခဏစီစဉ်ရာယနေ့တရားပွဲသို့ကြောက်လာကြကုန်သောသူတော်ကောင်းသူမြတ်အောင်ပေါင်းတို့မှလူတန်းကြကုန်သောနဝကမ္မဝိတုပစ္စည်းတို့အားအလုံးရဲ့ကိုစားစင်ကာပူအော့စဖို့ဝီယာရာမှာတာဝန်ရှိသူတို့နဲ့ဆရာတော်ဘုရားကြီးဤကပိယကာရာတကူဟာအလူကိုလက်ခံရယူပေးပါယံရှိသူဖိတ်မှန်တကပြုရပါတယ်အလုံးဝမ်းမြောက်နှုတ်ပေါ်သာဓုခေါ်ပေးကြပါသာဓုသာဓုသာဓုခန္ဓာအစီအစဉ်ရာယနေ့ယခုပြုပြုသမျှဒါနသီလဘာဝနာကုသိုလ်ဖို့ပါကအဆုစုတို့ကိုရည်ဆက်သွန်းချအမြပေးပေးပါယံယူတီလေးစားစွာဖြင့်ခြေတော်ဥခိုင်ရှောက်ထားပါသည်ရှင်မြတ်ဖေဟာခင်ဗျာလုံးလိုက်ဆိုကြရအောင်ဤသို့ပြုရာဤသို့ပြုရာမြတ်ပုံညာကြောင့်မြတ်ပုံညာကြောင့်ချမ်းမြဧကြီးချမ်းမြဧကြီးဒေမဲ့မိသည်ဒေမဲ့မိသည်ရွှေပြည်ထုတ်ချောင်းရွှေပြည်ထုတ်ချောင်းလမ်းမကောက်ဖဲလမ်းမကောက်ဖဲရောက်ရပါလို့ရောက်ရပါလို့ထိုးထိုးဘဝထိုးထိုးဘဝကျင်လေရလေကျင်လေရလေဒုက္ခဘိဒံဒုက္ခဘိဒံယံမံအပေါင်းယံမံအပေါင်းမကောင်းဟူသမျာမကောင်းဟူသမျာမတွေ့ရပဲမတွေ့ရပဲတပ္ပဧစာတပ္ပဧစာမင်္ဂလာကိုမင်္ဂလာကိုရေကာတာတိုင်းရေကာတာတိုင်းရစေသောရစေသောယနေ့ယခုယနေ့ယခုပြုပြုသမျာပြုပြုသမျာမြတ်ဘာကကိုမြတ်ဘာကကိုမိဘဆင်ယမိဘဆင်ယမျိုးသဟာနှင့်မျိုးသဟာနှင့်ကိုမာဆောင်ကျန်ကိုမာဆောင်ကျန်ကိုဆောင်နကကိုဆောင်နကအိမ်မာဆောင်ကျန်အိမ်မာဆောင်ကျန်အိမ်ဆောင်နကအိမ်ဆောင်နကအရင်စာ၍အရင်စာ၍ရှိသမျှလုံးစုံရှိသမျှလုံးစုံဘုံ37ဘုံ37ဖြစ်ဖြစ်သည်မြာဖြစ်သည်မြာဝိနည်းရတို့ဝိနည်းရကိုရကြပါစေရကြပါစေပေငှဝေသည်ပေငှဝေသည်မြာထွေတာသူမြာထွေတာသူခေါ်စေသောခေါ်စေသောကုသိုလ်အမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြအမြအမြ
ယူတော်မူကြပါကုန်လားသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လားသာဓုသာဓုသာစီရဖျားရေစချာနေနဲ့ထပ်မှန်ပြီးတော့ရေစချာအမြပေးဝေးကြမှာဖြစ်ပါတယ်ကုသိုလ်မိဒီနိုင်မိယမိနံဟောက်ခါစီတတ်ကလေးစံပါရမီမတိုင်းစင်ကံပါတန်းစင်တန်းလုံးနေစိမ်ပီစိမ်ဆန်းစိမ်ဆတ်စိမ်ကောဝိနည်းသတ္တဝါနိစ္စကြဝလာအနန္တစစ္စဝလာတန်စိင္ခန္တောဟုံမုံစုံစုံသာသုအနုမောတနာလယကုသောပန္လိပိင္ပိင္ကံစိင္စိင္စေကံလွိတနောသာသုသာသုသာသုဒါနမြေစီလမြေပါဝနာမြေဟောသောကတံစိင္တံလုံယတုံတုံအိပိမံလေကောနိမံလေသတဝါယိမံလေယွန်ဖံပံဝဲနေမဟောသောကတောတောဟောတိယသုသာအမတနိဗ္ဗာန်တိကတ်ယင်စေကံလွိတာနောသာဓုသာဓုသာဓုခန္ဓာစီစဉ်ရာစင်ဘူးနိုင်ငံအောက်စဖို့ဗုဒ္ဓဝိဟာရကျောင်းဤတည်ထောင်ခြင်းစင်နေပြည့်အထိမ့်မဲ့ပြည့်စီရင်ခြင်းပတ်အပ်သောညဏ်ဤချံတရားပွဲအားဗုဒ္ဓသာသနာစီရန်တည်တတုသုံးချင်ရွတ်ဆူဆူတောင်း၍ရုတ်သိမ့်ပေးပါယံယူတီစွာလျှောက်ထပ်ပါသည်ရှင်မြတ်ဗျာဗုဒ္ဓသာသနံစိရန်ဒိဋ္ဌတုဗုဒ္ဓသာသနံစိရန်ဒိဋ္ဌတုဗုဒ္ဓသာသနံစိရန်ဒိဋ္ဌတုသာဓု